လိုက်စားခဲ့ပဲသမို့ရွှေဖလားဖိုက်စရာရဲ့လို့မြည်တွင်မနေမနှမ်းလိုက်စားခဲ့ပဲသမို့ရွှေဖလားဖိုက်စရာရဲ့လို့မြည်တွင်ဒီတခွင်မှာတိတ်ကနန်းရအောင်ပါအသေးဆန်းတွေနဲ့ဖြောပြေမှာဖော်ဆွေသားဘောဆွေသာဒီစကားကိုထောက်ကြပါတော့ဒီ9ယောက်မှဖြင့်ကျွန်တော်ဟာဂျူမောင်းအမလဲဂျူမောင်းလည်းမဲထိုက်နေတာပဲရှာမစင်းနဲ့နေပူတွေကပြန်လာတာမလေးနေပူတွေကပြန်လာတာဟုတ်ပါဘူးဗျာခင်ဗျာတကြိုဆက်ထဲကထွက်လာတာ3မိနစ်ထဲနဲ့မဲတော့ဟဲ့ဟိုကကိုရီးယားမင်းသားဂျူမိုမင်းကကလားတောင်းသားအနုပုံမင်းနဲ့မဟညာဟဲမောင်းနဲ့နှလုံးသားလောက်ကြမယ်ခင်ဗျာဒီလောက်မဲချိတ်နေတဲ့အသားကြီးကအယူပြောတာတော့မယုံဘူးဂျူမုံလို့အားရှောက်ကောင်းကောင်းဆိုဘုန်းတော်ဘသူယုံမယုံဘဝရဲ့ချလိုက်ပုံကဟောဒီကလရတွေကြားမှာဖြင့်ကျွန်တော်ကရွှေနာလေးအမလေးရွှေဟင်းနာလေးညလုံးနဲ့ဝိုင်းချိုက်နေတာပဲအဲ့လောက်မဲတဲ့ရွှေဟင်းသာငါမမြင်ဘူးသေးဘူးအဲ့ဒီချိုက်နေတဲ့မျက်လုံးကြီးကိုနင်ခေါ်နေတဲ့သွားရင်းနဲ့ဖုံးလိုက်ပါလားအဲ့ငါခေါ်တာဘာဖြစ်လဲအောက်သွားတဲ့အေးပမာဆိုတော့ပေါ်သွားအပြီးထိုးထားတာအဲ့တခေါ်တဲ့နင်းညမနဲ့ပေးစားလိုက်ပါလားနင်းညမအောင်သီးစားတဲ့ကအုံးချင်းမလို့တော့မောင်ရပက်လက်လက်စားပြင်းဟောဗျာစံညမမဆိုပါဗျာဘသူယုံမယုံဘဝရဲ့ချလိုက်ပုံကဟောဒီလရတွေကြားမှာဖြင့်ကျွန်တော်ကရွှေဟင်းသားလေးကိုနားတာကိုဖြတ်ချင်စစ်ပေါက်ကျွန်တော်တယောက်သာရွှေနာလေခွန်းတော့တော့တပုတ်ကိုလှုပ်ကြံပြီးတော့တီဆိုသွားတာကိုဘက်ကကိုကြုံရလားခင်ဗျာဘာဖြစ်လို့လှုပ်ရအောင်ခင်ဗျာအသားရည်နဲ့ဂျုံမုံနဲ့ဘာမှမဆိုင်ဘူးလောက်ကြလည်းမဟုတ်ဘူးဘာဖြစ်လဲကောင်းပြောကိုမြောက်ရှုံးရင်မင်္ဂလာပါဗျာမင်္ဂလာရှိသောအချိန်ပါခင်ဗျကိုအောင်တော်ရေမိမရေယောက်ျားရေလှုပ်လိုက်အောင်မယ်လှုပ်လိုက်ဟုတ်စိတ်ထဲကငါအိမ်ကကြံခဲ့တဲ့ရတနာခင်ကိုတတိယနေတာဘာပဲရိုက်လိုက်လို့ရတနာခင်ပြတ်သွားအောင်ဒီရွယ်နဲ့ဒီမသူ့မိမဖြစ်เสียဟိုကမဲဒီကဖြူဖြူလေးမှန်ရမလားလို့ကြံကြည့်တာမင်္ဂလာပါဗျာမင်္ဂလာပါဗျာကိုစံလေးရောက်ပါရဲ့သမီးစည်းကြည့်မယ်လို့ဟုတ်တယ်ဘောင်းတာလေဘောင်းတာလေဟုတ်လေလူကြည့်လူချင်းမကြောက်ဘူးအမှားဘူးလေမွေးပင်ပြေဦးမယ်ညာကျော်ရေမင်္ဂလာပါဗျာမင်္ဂလာပါခင်ဗျာကိုကြာစီရောက်ကမရေတမိုက်ကေဟာဘလို့ဒီလဲမသိဘူးနော်ရောက်ရတာပဲစွတ်ကြီးတွေပါလားမင်္ဂလာပါဗျာမင်္ဂလာပါဗျာကြည့်ရှုနေကြကုန်သောပရိသတ်တော်မင်းပေါင်းကိုဟုတ်ကဲ့ကျွန်တော်တို့ 5 star ညီကိုများကျေးဇူးဆက်ခွင့်ရပါပြီဗျာမှန်ပါဗျာဟုတ်ဗျာမှန်တယ်ဗျာတကယ်ကိုဝမ်းသာမိပါတယ်ဟုတ်ကဲ့ကျွန်တော်တို့ကိုကျေးဇူးဆက်ခွင့်ရအောင်မြေတောင်မြောက်ပေးကြကုန်သောဒရိုက်တာကိုလာစန်းဦးမှန်တယ်ထိပြမှာမိသားစုဟုတ်ကဲ့ဟုတ်ဗျာဟုတ်ကဲ့လူရှင်တော်ရွှေဖလားဖြစ်ကျွန်တော်တို့ဘဝကိုမြင့်တင်ပေးခဲ့တဲ့ကိုအေယာဟုတ်ကဲ့ခင်ဗျာကျွန်တော်တို့ရဲ့ရေပတ်ထမ်းမှာကျေးဇူးတင်တိုက်သူစည်ရင်းထဲမှာထည့်ပြီးသွားပါပြီဗျခင်မိုးကြီး10ပါးထဲမှာအပါဝင်ပေါ့ဗျာမှန်ပါခင်ဗျာမှန်တယ်ဗျမှန်တယ်အဲ့တော့ကျေးဇူးတင်တိုက်သူကိုကျေးဇူးတင်ရမယ်ဗျဟုတ်ကဲ့ကျေးဇူးဆက်နိုင်ဖို့ကိုလည်းကျွန်တော်တို့ 5 star ညီကိုတွေကနေပြီးတော့အများကြီးစူးစမ်းသွားပါဦးမယ်ဗျာစူးစမ်းပန်းနဲ့ဖြောပြတင်ဆက်ပေးရမယ်ပရိသတ်တော်မင်းပေါင်းကိုကြိုက်မလားဆိုတဲ့ရည်ရွယ်ချက်နဲ့ဟုတ်ကဲ့
fight star ဆိုတဲ့ညီကိုများကနေပြီးတော့စမ်းတစ်တီတီမှုတွေပေါင်းဆက်ပြီးတော့ကိုအောင်တော်ရင် ရကမရှုပ် ပရိသတ်ကြီးကိုကျေးဇူးဆက်ကြရအောင်များ ဟာကျေးဇူးဆက်မယ်ဆိုရင်တော့ဒီလူတွေကိုလည်းကျေးဇူးဆက်မယ်ငါအိမ်ကကြံခဲ့တဲ့မိန်းမကိုကျေးဇူးဆက် ကောင်းတာဗောဗျာလုံးလိုက်အောင်မယ်လုံးလိုက်အောင်မယ်မအေကိုကျေးဇူးဆက်မယ်မိန်းမမင်းကို မင်းတို့ဘာနာလဲလို့လဲအိမ်ကမိန်းမကိုလည်းကျေးဇူးဆက်ရမယ် မအေကိုဆက်ပါ ဟာမိဘကိုနောက်မှဆက်မိန်းမကိုအရင်ကျေးဇူးဆက်ဟာခင်ဗျားတို့လည်းဗျာစကားကောင်းပြောရင်မနှောက်ကြစမ်းပါနဲ့ခင်ဗျားတို့မိန်းမနေတဲ့ကျွန်တော်မိန်းမအများကြီးတာတယ်မြက်လဲမြက်တယ် ဒီနေ့မောင်ဘာတွေတာလို့ဘာတွေမြက်လဲပြော မင်းတို့ဘာနာလဲလို့လဲငါမိန်းမနဲ့ငါနဲ့ညာတော့သူ့မှာလင်ကြီးရှိတယ် ဟင် သူ့လင်ကြီးကငါ့ကိုမရခုံးမှုနဲ့တရားစွဲတာငါ3သိန်းကျော်လဲရတယ်ဗျာ အဲ့ဒါနဲ့ပဲတာအောင်မြောက်ဟောလား ဘာမှနားမလဲပဲနဲ့စွတ်မပြောနဲ့ငါနဲ့ညာပြီးဘာမှမကြောက်ဘူးနောက်လင်ငယ်နောက်လိုက်ပြေးသွားတာမကြင်မလို့မရခုံးမှုနဲ့တရားပြန်ဆွဲတာအမှန်9သိန်းတော့အကျော်ရတယ်2သိန်းတော့ပြတ်တယ်ဗျာ မိမယူပြီးစီးပွားရှာတာဒီကောင်တစ်ကောင်ပဲရှိတယ် ဟုတ်ပါဘူး အဲ့ကျေးဇူးဆက်မယ်ဆိုတော့မိမမဆက်ဘူးလား ဘယ်သူဆက်မှာ ရောက်ခမကိုဆက် မိဘမဆက်ဘဲနဲ့ရောက်ခမကြော်ဆက်နေတာ ရောက်ခမကျေးဇူးဆက်ရမယ် ဘာဖြစ်လို့လဲ ဟာ तू မွေးပေးလို့ तू သမီးကိုငါရတာ ဟင်းလေ ဒီမဆိုငါအခုချိန်ဒီဘယ်ကားမှတိုင်လိုက်ရှာမှန်းမသိ ဦးရဲ့သမီးကို3000ပဲပေး3000ပဲပေး ပန်းဆိုတော့မှမတ်တက်ရက်နေတာနင်းလားလာ တ လိုက် မီး ခဲ့ လကားလိုက်မယ်ဟာမင်းကတမျိုး ဘာ ဟာ မှမရတာမှာပါမင်းတို့မိမတွေကြောင့်မပြောနဲ့မိမတွေကြောင့်ပြောမယ်ဆိုရင်မင်းတို့မိမတွေကငါမိမမမီဘူးငါမိမမင်းတို့မိမကမြင့်နေ တပ်ပင်ပေါ်တက်ထိုင်နေတာ ဟု လား တ်တယ်ကားကားလေးချိတ်နေတာ ဟမ် ဘာမှမလုပ်ပါငါမိမမင်းတို့မိမတဲ့သားတဲ့ ဘာဖြစ်လို့ ကိုရီးယားအပြန်မှာသမင်းစားပြီးတယောက်ကအပြန်မှာလက်ဖက်ရတောက် ကိုရီးယားနဲ့ပြုတ်အိမ်ဦးကျန်းပြင်ပေါ့ ဟုတ်ပါဘူးည9နာရီကိုရီးယားကားပြီးရင်သမင်းစားတယ်9နာရီတယောက်ကားပြီးတော့လက်ဖက်ရပြန်တောက်ပြီးအိတ်တယ်လေ ဘိုးဘွဲမှာဆက်ကြည့်ပါလား ဟောဒုက္ခပါပဲကားတွေကြောင့်ရှောက်ကြောညာနေတယ်မင်းတို့အားလုံးထဲမှာမြောက်ရှုံးမိန်းမကိုဘယ်သူမှမမိဘူး ဟောပြောကြပြော မ ကြ င်းမိမဘာဖြစ်လို့ မင်းမျိုးမင်းတွေ အော်ရှင်မရမျိုးတွေလား အဖိုးကဥပမင်းအမေကဒေါ်မြမင်းအကိုကဇော်မင်းအမကအေးမင်းကြိုက်တဲ့မင်းသားကလူမင်းဒရိုက်တာကမျိုးမင်းဇညိုးကြီးကငိမ့်မင်း ကြည့်တဲ့ဆက်ကမိုးမင်းလေစားတာပဲထမင်းမင်းတို့လင်မြန်းတော့ကိုခုခေါ်နေတယ် ဘယ်သူကလဲ သေမင်း ဟိုက်မယ်မလိုက်ပါဘူးနဲ့မတဲမင်းဒီတော့မဲတာငါမမြင်ဘူး မင်းတို့9ယောက်ထောင်းကောင်းမယ်ဟာငါမဟုတ်ဘူး ဘိုက်တော့ပြော ဘာလို့ပြောနေလဲ အဲ့ကြတော့မိန်းမမိန်းမနဲ့ငါမိန်းမနဲ့မတူဘူးငါမိန်းမကြတော့အတိုင်းအဝိုင်းကိုတောင့်တင်းတယ် အော်ဆွေမျိုးတွေများတယ်ပေါ့ ရွှေကြီးမျိုးကြီးအငဲဝိုင်ဝိုင်းရဲလေးထွန်းထွန်းအာသာနီမာရိဇာ ဟောအခုဖြူဖြူကြော်သိကြံနေသေးတယ် ဟာအဲ့ဒါမလုံးနဲ့ ဘာဖြစ်လဲ အဲ့ဒါငါမမ ဟိုကပြပြကြော်သိနေကအမဲသားကျင်ဝက် အဲ့ဒီအမဲသားကြီးစားရှင်တယ်အဲ့အမဲသားမဲမဲကြီးစားမယ် ထောက်ထိုးပေးရမယ် မလဲဘယ်ပါနဲ့ဘယ်ပါနဲ့ လာမပြောနဲ့အလကားနောက်နေတာဗျာ ဘာလဲမောင် ငါမိန်းမကြတော့တထေးမျိုးတထေးຫນွယ် အော်အဖိုးကဥပထေးအဖွားဒေါခင်သေးလား ပြီးမှုဟာယော ဟုတ်ကဲ့ပြိတ္တမခင်ဗျာအဲ့ဒါကစဉ်းစားကြည့်လိုက်တော့ဖိုက်စရာညီကို9ယောက်ကတဝန်းနဲ့ဆင်းတယ်လို့စီးလုံးလာတာ ညီကိုတွေကြီးပဲ ညီကိုတွေလေအဲ့ဒါကိုတက်တက်ပြက်လုံးကိုထိတ်ကနေပြေးလိုက်တော့ကျွန်တော်ဘာသွားပြန်မလဲမှန်တယ်မင်းတော်တော်မိုက်တဲ့ကောင် မိုက်တနာတော့မမင်းနဲ့ကြိုက်မလားဆိုပြီးဖွဲ့ထားရတာဖိုက်တနာအဖွဲရပထမချင်းလှမ်း ဟုတ်တယ် ဟုတ်တာပေါ့ဗျာဘဝတွေဘယ်တော့ပဲကြမ်းကြမ်းရှောက်တိုင်းရမှာခင်ဗျားတို့ကျွန်တော်တို့ရဲ့တောင်းဝင်း ဟာမင်းရလေတာဝန်ဆိုတာလည်းမပြောနဲ့လေကွာရာသွင်းမှာပြန်လန်ကြည့်လိုက်မြန်မာရှင်ဘရင်လက်ထက်ကကကြည်တယ်ဆိုတော့ရှိခဲ့တယ်မဟုတ်လားကွာ မှန်လိုက်တာဗျာဒီချက်မကတီကာချက်ရရင်စိုးသူကသူရေးသူတီးသူဒီကအနုပညာရှင်တွေဘဝမြင်ရအောင်ဆိုပြီးတော့မြန်မာရှင်ဘရင်လက်ထက်ကညသိန်းခွက်နဲ့ပွဲတော်တဲခဲ့တယ်လေဗျာ ဟာ ဟုတ်လိုက်တာကိုမြောက်ဆုံးရဲ့ညာစိမ့်ကွက်ဆိုတာကိုအများကတွက်ချက်ထားတာကခင်ဗျားတို့ကျွန်တော်တို့သပင်သားတွေကိုဖက်ခွက်စားတယ် ကြည်စမ်းဗျာ ပြောရတယ်ဗျာ ကဲအခုတော့ကျွန်တော်တို့ခင်ဗျားတို့ရဲ့သပင်သားတွေဘဝရှင်းလင်းသွားပြီဟုတ်လား မှန်တယ်ဗျာ ခွဲပြချမ်းသာတော့ရော ကွဲပြားချမ်းသာသွားရင်ဖြင့်ကဘာမှာထိတ်ဆိုတာသိအောင်ရွာသားမြန်မာအငိတ်ဆိုတာထောက် ဘလူးဆက်ဆက်ကြည့်မှမခင်လေးချစ်ချစ်ချာဘေးသေးချမ်းမှာကိုဝင်လာညူညင်စွာမဆူလိုပါချစ်နာရီမျိုးဆိုခွေလာညတိုင်းရမလားညီဖ
မင်္ဂလာပါရှင် မင်္ဂလာပါဗျာဟုတ်ရှင် လောက်လာပြီနော်ကောင်မလောက်လာပြီအမဒီဘိုးပြိတ္တများမင်္ဂလာပါဒီတစ်ပတ်အစီအစဉ်လေးကြားရောက်လာတာကတော့လေသမီးတို့အချင်းဟဲ့ကောင်မအစီအစဉ်ကအခုစကားစပဲရှိသေးတယ်မရွနဲ့ကောင်မ အစီအစဉ်ကညီးကျင်ညာလေးကျုပ်ကဒီမှာအလှလေးပြင်တာဘာဖြစ် ပြိတ္တမျက်နှာရှိတယ်ဟဲ့နားလေလားသိတော့ကောင်မ သူ့ထလှမှာကြောက်လို့မနာလို့ဖြစ် တော်တော်ကိုနန့်တကယ်စိတ်ဆင်းရဲတကယ် ဖာ ပါ တရီဟုတ် ကဲစိတ်ဆင်းရဲအမဒီဘိုးပြိတ္တများကိုဒီတစ်ပတ်တင်ဆက်မဲ့အစီအစဉ်လေးကတော့တချင်းကောင်းတချင်းတောင်းကဏ္ဍလေးပဲဖြစ်ပါတယ်တချင်းကောင်းလေးကိုမှချိန်နေတက်ကြပါတယ်ဆိုတော့ပြိတ္တကြီးများအတွက်ဒီအစီအစဉ်လေးမှာပလဲစင်တာအဖြစ်ကတော့ ရန်ကင်းဘက်ကလှည့်သွားရင်နီးလေးပါရှင် ရွှေကုန်တန်းပုံလေးပါတယ် ပလက်စနာညီမလား ဟောငါပလဲစင်တာအောင်မေးလို့ အဲ့ညီးသွားနေကြ sorry ကောင်းမကန်းပါ ပလဲစင်တာဖြစ်ကတော့သမီးမမြောက်နဲ့ တမီးမက်ဆီပဲဖြစ်ပါတယ်ရှင် စီရီ မြောက်ရီ စီရီ မြောက်ရီ စီရီ မြောက်မြောက်ရီ စီမြောက်ကေ မြောက်စီရီ ဟင် ချုပ်နေတာပဲ နာမည်ရှုံနေတာလစ်စ တခု အော်စီရီ မြောက်ရီ ဒီပတ်တောက်စုတတ်တဲ့သချင်းလေးတွေကလည်းအရန်ကောင်းနေနော် ရန်ကောင်းတယ် ပိတ်သက်ကြီးတွေကလည်းမျောလင့်နေကြပြီ ပြောနေနေပြီ အဲ့တော့ဒီအိပ်ပိစာလေးတွေကိုစီဖောက်မလားမြောက်ဖောက်ပေးရမလား ကိုလာဆိုင်ခေါ်ဖောက်ခိုင်းလိုက်မယ်လေ ကိုတူးဆိုကိုအားကောင်းတာပေါ့မလေးအဲ့ပြောနေတာလေကောင်မ စာလေးကိုဖောက်ပြရမလား อ๋อเออစာလေးကိုဖောက်ပြလိုက်ပါဖောက်ပြလိုက်ပါ ဖောက်ပြမယ်အဲ ဘာစာလေးလဲ သူ့မမြောက် ဟဲငါ့ကိုခေါ်တာ ကျွန်တော်စီကယူသွားတဲ့အကျွေးတသိန်းမတက်ပြန်အတိုးအရင်ရောပြန်လို့ချင်းတယ်ပုံရှန်ထွန်း အညိတ်ပြီးလာပေးမယ်လို့မလဲဟဲ့ကောင်မောင်းနေပြီလေပုံမောင်းနေပြီ ဒါအကျွေးတောင်းတဲ့စာကြီး ဟဲငါ့ကိုအဆက်ခွဲနေတာစာမားနေတယ် ဒီစာကြီးဘာလို့ဒီထဲရောက်နေတာတော့ အဲ့ဒါရှန်ထုံးကကြီးကအကျွေးတောင်းတဲ့စာကောင်မရဲ့ ပြန်သိမ်းထားလိုက်သူများတွေမသိဘူးသိမ်းထား ရှက်တွေတော့ကွဲကုန်ပြီဟဲ့တေချာလို့ပါလေညီရတယ် အဲဒီမှာ ဘာချင်းလေးလေ တောင်းထားတာကတော့ မိဘူးကြောင်ထဲမှာပါ သကောနာပါဟင်တချင်း နေမဲတောင်းထားတယ်ငါချမ်း တချင်းတောင်းတာ ပါဒီစ တခုတောင်းထားတဲ့တချင်းလေးရဲ့နာမည်ကတော့မေခလာရဲ့ ဟဲကောင်းလိုက်တာနော် မကျင်ညာသေးဘူး အေးမကျင်ညာတာကိုကောင်းနေတယ်ကျင်ညာပြီးရင်တိတက်ပူကောင်း ဩတချင်းလေးကမကျင်ညာသေးပဲနဲ့ကောင်းနေတာ ဟုတ်ပါ ကောင်းလိုက်တာ စပ်ပတ် စပ်ပါမယ်မပြောချင်လို့ကြည်နေတာကြာပြီ ဟုတ်ကမမပြောချင်လည်းမပြောနဲ့လေတချင်းကောင်းတင်ကိုပြော မပြောဟုတ်ဘူးလေမပြောချင်လို့ကြည်နေတာကြာပြီ အေးမပြောချင်လည်းမပြောနဲ့တချင်းကောင်းတင်ကိုပြောလို့ပြောနေတယ်ကောင်းမငါစိတ်တူလိုက်ပြီနော်ငါစိတ်တူလိုက်ရင်လင်ယူပလိုက်မှနားလေလား မဲဒီမပြောချင်လို့ကြည်နေတာကြာပြီဆိုမှာပဲ အတပြမပြောချင်မပြောနဲ့တချင်းကောင်းတင်ကိုပြောနေတာငါပပရဲ့လေငါပပရဲ့လေနော်သိသွားမယ်ကောင်းမ တချင်းရဲ့နာမည်ကမပြောချင်လို့ကြည်နေတာကြာပြီတဲ့ အဲ့လိုစောရရပြောပါတော့နို့သိမှမသိပဲလို့ တို့မသိဒီမှာကြည့် နင်အပြားကြီးနင်အပြားဒီမှာကိုပစ္စည်းကကိုမဟုတ်တော့ချော်ကြနေတယ် တောင်းထားတဲ့သူရဲ့ စပ်ဖက်ပြတောင်းထားတဲ့သူတွေကဘယ်သူတွေလဲလို့ စပ်ပါမယ် ကဲဘာတွေလဲ တောင်းထားတဲ့သူကတော့တီရီမင်္ဂလာသေးတိန်ကြီးသေးပန်းချုံတဲ့မှတ်တိုင်နဲ့ဘူတာကြီးဂုံးကျော်တရားတော်အောက်တေမှာကိုပိုင်ပစ္စည်းလေးတွေရောင်းဝယ်စားတောက်နေတဲ့ဈေးတယ်မာလေးမတ်တင်ရွှေပဲဖြစ်ပါရဲ့ရှင် ဟဲမတ်တင်ရွှေလားမတ်တင်ရွှေဆိုငါအမနာမည်နဲ့စင်တယ် နေမနာမည်ကဘသူတုံး တန်တရာမပူ ကြားထဲမှာတင်ချိုင်းကုန်း၄ကုန်းလောက်ချားတယ်အမျိုးချင်းတော့တူတူပဲမလား သူတို့ကကစက်ဝင်နေငါမေ့နေလို့စပ် တောင်းထားတဲ့ရည်ရွယ်ချက်လေးလည်းစပ်ဖတ်ပြပါဦးမယ် ရည်ရွယ်ချက်လေးကဘာလေးလဲ ကျမယောက်ျားဟာတဲ့ကျမအပေါ်မှာတော်တော်ဆိုးပါတယ် အရက်မူးလာလို့နေမှာပေါ့ လူလုံးမှမလုပ်နဲ့ဟုတ်အနိုင်ကျင့်တယ်အဲ့ဒိတ်ပဲပြောတာ ဩမသိလို့စပ်ဖက် စပ်ဖတ်မယ်သူကတလားဟိုတဲ့တောင်းတဲ့ထောင်ရတဲ့လာကသားအလုပ်သမားပါ နင်းလိုက်တာနော် ကျမတနေ့ကိုလမ်းစီ900ပုံမှန်ပြန်ပြရပါတယ်ရှင် ဟဲကုန်ပြီပေါ့ဟဲဒုက္ခ ဒါကိုသူ့ရဲ့လာစားတွေမလောက်အောင်သုံးရမလားဆိုပြီးကျမအမြဲတမ်းပြဿနာရှာပါတယ်တဲ့ကျမလည်းသူ့တီးမခံကျင်တော့တာနဲ့ကိုယ်ပိုင်ပစ္စည်းလေးတွေထွက်ရောင်းဆိုင်ဈေးတယ်မာလေးမတ်တင်ရှိဘဝတို့ရောက်သွားခြင်းဖြစ်ပါတယ်ရှင် စီရ နောက်ရေ ဒါတချင်းတောင်းတဲ့စာလားတိုင်ချက်ဖွင့်တဲ့စာလား လိပ်စာမှားလာတယ်လို့ပေါ့သူ့ရင်ထဲကခံကြားချက်တွေကိုဖွင့်ပြီးတော့တိုင်ထားတဲ့တချင်းတောင်းစားရင်ထဲကခံစားချက်တွေတောင်းထားတာ အရန်ကောင်းတယ်နော်သူ့ရဲ့ရည်ရွယ်ချက်လေးပြပြပါ ဒီရကျလေးကိုလည်းဖတ်ပြ ဖတ်ပြပါ အခုခေတ်မိမပြိုလေးတွေတဲ့ယောက်ျားအရွေးမှားပြီးယူလို့ရှိရင်ကျမလိုပဲဒုက္ခရောက်မှာဆိုလို့တဲ့အိမ်နောက်ရေးတချင်းလေးဖြစ်တဲ့မပြောချင်လို့ကြည်နေတာကြာပြီဆိုတဲ့တချင်းလေးကိုတောင်းဆိုလိုက်ရခြင်းဖြစ်ပါတယ်ရှင် ဟဲကောင်းလိုက်တာ ကောင်းမှမရွနဲ့အောက်ကပြက်ကြောက်ကုန်မယ်အကုန်လုံး မဟုတ်ပွဲဝဲစိတ်ကြိုက်နေလို့ခါချနေ ကိုဝဲစေးရဘယ်နောက်ကိုက်လဲမသိ ဘယ်နာကြိုက်ကနေပူပါလားစီရ နောက်ရေ ဟိုဈေးတမာလေးမတ်တရွှေလား ဟုတ်တယ် ဈေးတမာလေးမတ်တရွှေတောင်းထားတယ်မပြောချင်လို့ကြည်နေတာကြာပြီဆိုတဲ့တချင်းလေးက
ဟိုမြောက်လဲအရန်ခံစားရတယ်ပြီးတော့လေမြောက်ယူမဲ့ယောက်ျားကိုလည်းတေချာကြည့်အောင်မှာ ဘာကြည့်ပါတော့ မဟုတ်လေလကစားလာလုပ်ငန်းရှင်လား ဩအဲ့လိုဆိုရင်ကြည့်နော်အဲ့တော့တောင်းဆိုတာကြတဲ့ဟိုမတ်တေရွှေပေါ့နော်တောင်းဆိုတာတဲ့တချင်းလေးကမပြောချင်လို့ကြည့်နေတာကြာပြီလား ဟုတ်ပါတယ်ရှင် အဲ့ဒါဆိုလို့ရှိရင်စိနဲ့မြောက်နဲ့ပြိတ္တကြီးလဲနားထောင်ရအောင်တို့တွေနားထောင်ကြည့်လိုက်ရအောင် ပြပြလိုက်မယ်လေ သူ့ရဲ့ကောင်းတဲ့တကယ်ဆုံးသားပြီးမြောက်တဲ့နေတာကြာတော့နေတော့တဲ့ကိုလာစားတယ်ကိုလာပြီးရမယ်အတိုင်းမပါဟင်းစုရဲ့ဘဝတဲ့ရှိကြည့်နေကြအောင်ဒီဝဲဒီမှာရှိတဲ့ဓမ္မဒီအတော့ဒီစီးတဲ့ကိုတဲ့ကလေးလက်တဲ့ဒီကနေတော့အင်းမလို့အင်းမမွေးလို့ပောက်ကတကောလောက်ကျင်နေတာအိမ်လာရတယ်ကိုပဲတော့ပြင်းနဲ့မေးတယ်ဟာပြပါဗျာဘာမြင်တာပဲပါချင်တာပဲရှင်းလာကနေရှင်းတော့တဲ့ကတော့မလွယ်ဘူးဒါပဲပြောမယ်မပြောချင်လို့ဒီကကြာပြီလားပြောချင်လို့ဒီကကြာပြီလားဒီခွေရိုက်ဖို့တော်တော်ပင်မနာနေလားဒီလားဒါပဲပြောမယ်ဒါပဲအမလေးသေးပါပြီမြောက်ကြီးစီရေတချင်းလေးကအရန်ကောင်းတာပဲနော် အသက်ဝင်နေတော့ TV တွေကထွက်ရိုက်နေသလားအောင်မရလဲ တကယ်ကိုဖြစ်နေတဲ့အတိုင်းပဲ တော်တော်နာတယ်နော် ဒုက္ခအတုမလို့အစ်စ်ဆိုကွဲပြီ သိကြတာပေါ့မလေးဘယ်ရောက်ကုန်လဲမသိဘူးကဲစီရေ ပထမတချင်းလေးတော့ပြီးသွားပြီ တော်တော်နာတယ်နော်တချင်းလေးက အော် စီရေ လောက်ရင် ဟိုပိတ်သက်များရဲ့မျက်နှာလည်းရှိသေးတယ် ရှိသေးတာပေါ့ ပစ္စည်းရဲ့နေရာမှန်ကိုမရှိဘူးဖြစ်နေ ဟောမြတ်တေချာမတား စီရေ လောက်ရင် ဒုတိယတစ်ပုတ်အနေနဲ့တောင်းဆိုတဲ့တချင်းလေးကိုလည်းစီပဲစက်ဖက်ပြတ်လိုက်ပါစက်ဖက်ပြတ်လိုက်ပါရဲ့ စပ်ဖတ်ပြမယ်ဟဲတောင်းထားတဲ့တချင်းလေးကဦးကျော်ရဲ့တချင်းလေးပဲ ဦးကျော်လားဦးကျော်ဆိုမြောက်က crazy အကောင်မငင်းရွတ်ဟဲ့လား မသိငါကြိုက်လို့ငါပြောတာ ဦးကျော်ရဲ့တောင်းထားတဲ့တချင်းကလည်း philosophy တချင်းလေး philosophy စချင်းလေးတင်းချိုင်းကအမှန်တရားတွေပြောရတဲ့တချင်းလေးတင်းချိုင်းကုန်းတွေလည်းပါတယ်ဂူတွေလည်းပါတယ်ဟာအဲ့ဒါကြီးကအရင်တရားရစရာ မြည်သွားပါလားအဲ့ယူ ငါလည်းအလဲသွားမလို့ဘာသွားမှာလဲ တောင်းဘူးရစီရပါ စက်ဖက်ပြတ်စပ်ဖတ်မယ် ဘသူတွေကတောင်းဆိုထားလဲ တောင်းဆိုထားတဲ့သူတွေကတော့အေယာဝတီတိုင်းလက်ပွတ်တာမြို့နယ်ကိုကြံကုန်းကျေးရွာမှာဥပိုကလေးနဲ့ဒေါ်မြောင်းများတို့ကတောင်းထားတာပဲဖြစ်ပါတယ် မြို့နာမည်လေးတွေကြား လူနာမည်လေးနဲ့တူတယ်နော် ချစ်စရာလေး ရည်ရွယ်ချက်လေးတွေကတော့ ဒီချက်ကပါလေ ဦးကျော်ရဲ့တချင်းတွေရတဲ့ကျွန်တော်ကျမတို့အတွက်တရားတွေအများကြီးရပါတယ် ဟုတ်လား philosophy တချင်းနဲ့တင်းကြိုင်းကအမှန်တရားများဆိုတဲ့တချင်းလေးတွေရတဲ့နားထောင်ပြီးတော့တကယ်ကိုတရားရစီပါတယ် ဟေးဘောဟုတ်ပါဘော တရားရလုံးအားကြီးလို့တင်းကြိုင်းမြေတွေကိုကြောက်ပြီးတော့အခုဆိုရင်မြေကြီးပေါ်မှာတော့မနေရတော့ပါဘူး အဲ့ဒီချင်းလေးကိုဘယ်မှာနေပြီးတော့သူနားထောင်မှလဲယင် ပင်လယ်ထဲကနေနားထောင်မယ် ငပူရီစက်ကုန်တော့မှာဘောလို့ဟော ပင်လယ်ထဲကနေလေးအေးလေးနားထောင်မယ်ဒီကတွေ့နေဟာကိုနားထောင်မယ် ဩဒီလိုပြောတာလား ဟုတ်တယ်ကဲမြောက်ကြီး စီရေ တောင်းဆိုထားတဲ့ဥပိုကလေးနဲ့ဒေါ်မြောင်းများတို့ရဲ့ဥကျော်ရဲ့တင်းကြိုင်းရအမှန်တရားညာဆိုတဲ့တချင်းလေးကိုလည်းပေးသက်ကြီးနဲ့တူစိနဲ့မြောက်လို့ဖွင့်ကြည့်ကြရအောင်ကွယ် ကြည့်လိုက်ကြရအောင်ရောက်ရှုံးတဲ့ကြာပြီခင်ဗျာ2008ခုနှစ်ရောက်ပြီဒီခွေပြီးမင်းတို့ဘာဆက်လုပ်မလဲ ကြိုးစားမယ် ငါပြောမယ်မင်းတို့နားထောင်ဒီခွေဟာဒိုင်တာကိုလာဆန်းဦးကန်ဖတ်ယူပြီးရိုက်တာ ဟုတ်ကဲ့ ပေါက်ရင်ပေါက်မပေါက်ရင်မင်းတို့အ ਨੇ ဆုံးဆွဲထိုးခံရမယ် မလေးကြောက်စရာကြီးပါလား ဒါမှန်တရား ဟုတ်ကဲ့ အဲ့ဒါမှန်တရား ဟုတ်ကဲ့ပါခင်ဗျာ မင်းလက်ခံလိုက် လက်ကပါလေ လက်ခံလိုက် လက်ကပါလေ ငါပြောမယ်နားထောင် ဟုတ်ကဲ့ပါ ငါမှအတွေးတွေနားနေလဲငါကြီးမဆိုင်ဘူးအိုက်တာကျဲတွေမပေးလဲငါကြီးမဆိုင်ဘူးအပြန်လမ်းစိမပေးလဲငါကြီးမဆိုင်ဘူးခမင်းမတွေးလဲငါလုံးဝကြီးမဆိုင်ဘူးနောက်ထပ်ဆဲခွေထောက်မရိုက်လဲငါလုံးဝကြီးမဆိုင်ဘူးပရိုဂျူဆာကြီးကဟန်ဖုန်းတစ်လုံးစီဝယ်ပေးကျင်တတ်တယ် တော်သေးတာဗော မင်းတို့ငါရေးကြည့်တာတခုပြောမယ် ဟုတ်ပါဗျာ ငါမင်းတို့ရဲ့ဘောလာကြီး ဟေး ငါနာမဆယ်မင်း လေ မင်းတို့အခုခေါ်ဖို့လာခဲ့တာမင်းတို့လိုက်ခဲ့ရမယ် ဘယ်ကောမှာလိုက်ပါ လိုက်ကိုလိုက်ခဲ့ရမယ်မင်းတို့ပြေလို့မလုပ်ဘူးဖုန်းနဲ့လည်းပြီးပါမယ်ရိုင်းနေတဲ့ကင်မရာမင်းတွေလည်းခေါ်ပါမယ်ကဲဘာတွေလည်းခေါ်ပါမယ်ပရိုဂျူဆာကြီးကိုလည်းခေါ်ပါမယ်ဒိုင်တာကိုလာဆန်းကိုလည်းခေါ်ပါမယ်ဆိုင်းပြန်မိုးစော်ဘုံနဲ့ဆိုင်းဝဲကိုလည်းခေါ်ပါမယ်ဒီမှာလည်းငါကြီးကိုကျေးဇူးတင်တယ်သူကျွန်တော်ရှင်မနာနဲ့ကျွန်တော်တို့မြေတောင်မြောက်ပေးတဲ့ကိုရအောင်နဲ့လုံးဝလင်းကြတယ်မင်းတို့နှစ်ယောက်ကိုငရတီပေါ်မယ်ဟဲ့
လားမသိပါဘူး အမလေးဖျားကျင်တယ်လို့ဖြစ်နေပြီပရိုဂျူဆာကြီးကဖျားနေတာမသိဘူး ငရဲပြီးပို့မယ် အမလေးပထမတစ်ယောက်တော့အသေးတတ်တယ်ဒုတိယတစ်ယောက်ကျတော့ခေါ်ပြန်ပြီးတင်ငန်းကုန်းကိုအမလေးဘယ်လိုလုပ်ရမလဲမသိဘူး ဒီတော့မဖတ်တော့ဘူး လွတ်ပလိုက်တော့ လိုက်တော့မယ် လွတ်ပလိုက်တော့ အဖြစ်လို့မဖြစ်သေးဘူးလေ ဒီဆောင်မှာထပ်ပတ်ငါတို့တေဖို့ပဲရှိတော့တယ် တချင်းလေးကလည်းအရန်ကောင်းတယ် ပါရချင်းမို့လို့ တရားသူတရားမြတ်တွေကိုပြသွားတာ အမလေးတရားသူတရားမြတ် ဒီတစ်ခါတောင်းတာဟဲဒီတစ်ခါတောင်းတာဖြူဖြူကျော်သိတဲ့ချင်း ဒီလူကြောက်တယ်လားငါတို့နဲ့လုံရင်ပြီးရော အဲ့ဒါသူသက်သွားပြီ တော့သွားပြီအဲ့ဒါ ဖြူဖြူကျော်သိတဲ့ချင်းလေးတောက်ပတ် စပက်စပက် စပ်ပါမယ်စပ်ပါမယ် ဟာချင်းလေးလေဘဝလို့မလုံနဲ့နော်အသေးတတ်တဲ့တချင်းမျိုးတွေမလုံနဲ့ မ နော် လုပ်ပါဘူးအော်ဖြူဖြူကျော်သိရဲ့ဇက်စရာအလိုကြဆိုတဲ့ချင်းလေးပဲဖြစ်ပါတယ် ဟိုးဂီတမိတ်အဖွဲ့တော်သားတွေနဲ့ ဟုတ်တယ် လူကြော်သိဆိုရတာလေအတန်ပေါင်းဆိုဟေးဟာတဲ့ပေါ့ ညာရီ မြောက်ကျင်ထဲမှာလေအရန်ထိတာအဲ့ဒီချင်းလေးက ပြောရင်းနဲ့တော့ကြည့်ကျင်လာပြီ ကြည့်ချင်လာပြီ တောင်းဆိုထားတဲ့သူတွေနဲ့ကျင်ညာပေးရအောင် ဘယ်သူတွေလဲရင် တောင်းဆိုထားတာကတော့တဲ့ကြက်ရှာစိုးမျိုးနဲ့ရွှေညောင်ပင်ကျေးရွာနတ်တုတ်တာလမ်းမမတ်ယူဇနာနဲ့မတ်နီတာတို့ကတောင်းထားတာဖြစ်ပါတယ် အော်ဒံပေါက်မြို့တော်ကတောင်းထားတယ်လို့ ဒံပေါက်မြို့ မလေးတွေးတက်စားတယ်ကြီးတယ် တောင်းထားတဲ့ရွယ်ကျလေးကိုလည်းဖတ်ပြအောင်မယ် ပြပါ ဒံပေါက်စားရင်တွေးတိုးနေတဲ့အချိန်မှာဖြူဖြူကျော်သိန်းရဲ့ဇက်စရာလူကြဆိုတဲ့တချင်းကိုနားထောင်ပြီးအုံနောက်ကြောပြက်ကွယ်လွန်သွားရှာတော့ဦးလေးဖြစ်သူဦးတင်အေးအားတတိယလွမ်းဆိုသောအနေဖြင့်တောင်းဆိုထားခြင်းဖြစ်ပါတယ်ရှင် ကြာကြာစက်တော့ရင်စီးကြိုတွေးကြိုဆေးပါစောင်းထားမလို့ဖြစ်နေပြီ ဟုတ်ကဲ့နော်ကဲမြောက်ရင် စီးရေ မတ်ယူဇနာနဲ့မတ်နီလာလို့တောင်းထားတဲ့ဇက်စရာလူကြဆိုတဲ့ဓာတ်ပေါက်လေးကိုစားလိုက်ကြရအောင် ကောင်းတာမဟုတ်လေတချင်းလေး တချင်းလေးကိုနားထောင်ကြည့်လိုက်ရအောင် ကျူလာပြီငါတော့ရန်ကောင်းရလားတီဗီတွေကဖြူဖြူကျော်သိရင်အဲ့လိုမဟုတ်ဘူး။ဘာကြီးလဲမသိဘူး။မလေးဗျာ နေမှာပေါင်းတွေခမချာ ။လဲဘာကြီးလဲ လက်ချင်းတွေယူဆောင်သွား ။ဘာတွေဆုံးမလားမသိဘူး ဒီလိုချီနှောင်းထားဖို့တော့သူကတော့မီးကိုတနာမီးကိုအဒီတိုင်းမဲ့ထောင်းမင်းတို့ချိန်ကြယူလိုက်ပါလိန်ညာဆောင်နေတာမဟုတ်ပါငါဘာရတာတော့ချစ်သူပါမရရနိုးဘွာလာတွေလာမှာခုတော့ပါမတန်နိုင်ပါဒီလိုကိုဖြတ်တိုင်းနဲ့ရှက်ရှက်ရောက်မဲ့မင်းနဲ့တို့ရဲ့ဘွားတတ်တွေကိုဆက်ဆရာရလားဘာလဲကွာတို့ကြည့်ပါလားယုံတော့ဗျာတို့ရဲ့ပါမတန်နိုင်ပါဘာလဲကွာအကြီးပဲဖြတ်တိုင်းနဲ့ရှက်ရှက်ရောက်မဲ့မင်းနဲ့တို့ရဲ့ဘွားတတ်တွေကိုအားရပါတရားပါမဲ့ကျင်နာကျင်မြဘာလဲကွာသာနာကူကြီးနားလေဘောဘာလဲကွာငါတော့မေးလို့မရတော့ဘူး ။ဟုတ်ကဲ့ပါခင်ဗျာ ငါတော့မေးလို့မရတော့ဘူးမင်းသိလား ။ဟုတ်ကဲ့သိပါတယ် ငါတော့မေးလို့မရတော့ဘူးဒါကြီးယုံလားယုံနေငါတော့မေးလို့မရဘူး ။ဟုတ်ကဲ့ပါခင်ဗျာ လာပြီ ငါတော့မေး ဟာမင်းဘာလာကြီးငါတို့အားလုံးသင်္ကန်းကုန်းခေါ်ဖို့လာခဲ့တာ တော့ပါသေးတယ် တော့နေခဲ့ရမယ် တော့ပါသေးတယ် ကြာပြီကြာချင်တော့ကြာဘာပြူပြူကြာနေတယ်ပြူပြူကြာနေတယ်ဘာလဲမင်းဘာလို့ငါမင်းဘောလာကြီးဟိုးငါတင်မင်းလေနေလေဆိုင်တာ ဟာတောင်းလိုက်တာဗျာမင်းသမီးလေးကသွားတာမလှဘူးလားလှတယ်ဗျာပြင်စုရှင်လေးဒီသားမှန်ပါဗျာပြင်စုရှင်လေးကောက်တော့မလှဘူးလားလှတယ်ဗျာဒါကြောင့်မင်းသမီးလေးရဲ့စုံမှုကဟန်မြင်ရပြီဒီရဝါသာချစ်ပွက်သောစကားနဲ့ပေးတာများနဲ့မိတ်ဆက်ပေးမယ်ဟုတ်တယ်ဗျာအဲ့တော့မင်းသမီးလေးခေါ်မယ်ဟုတ်ပါဗျာမင်းသမီးလေးခေါ်တဲ့နေရာမှာစာနဲ့ပင်နဲ့ခေါ်တာအရေးကြီးတယ်မှတ်တာပါဒီဘက်မှာခင်ဗျာအကြီးဆုံးကျွန်တော်စာနဲ့ပင်နဲ့ခေါ်မယ်မှတ်ထား ဟုတ်ကဲ့ပါဆရာဘာလဲ စာနဲ့ပင်နဲ့ခေါ်မယ် အေးသိတယ်ပြော မင်းသမီးလေးပြင်စုရှင်ကိုဗသက်ကအဟုတ်မကြွားတော့ပါဘူး မကြွားပါဘူးဗျာ မင်းသမီးလေးပြင်စုရှင်ကိုဗသက်ကအဟုတ်မကြွားတော့ပါဘူး မကြွားတော့ပါဘူး တကယ်ချင်းတို့ရေ ဟေး ဟောဒီကဖဏတ်ချုပ်ကလောက်ထိုး တန်နေဝရကြီးတယ်ဝရယောတန်နေဝရကြီး
ထုတ်ခိုင်းနေတာကွာ လူကြီးသားစော်ကားနေတယ်မင်းသမီးထုတ်တယ်ဆိုတာစာနဲ့ပိန်တယ်ဒီလိုထုတ်ရတယ်အေးအသွင်နုရင်နဲ့ခင်စုရှင်ဆိုတဲ့တပားကညာအလှကိုခင်စုရှင်ဆိုတဲ့တပားကညာအလှကိုကျွန်တော်စာလင်းကြွားကမပြတော့ပါဘူးကဲဒီကလာတာမตาချလိုက်ပါတော့ကွာပါပါရီပါပါလာလာဟဲ့အိမ်မှာကျွေးလေးကြံနဲ့စပ်ပေးခဲ့ကွာလောက်ပါဦးမင်းငါဆောက်ပြောမင်းသမီးထောက်ပါဆိုကလားမလားလာချ ဒါကိုအကိုကြီးဘယ်နဲ့ကလားမသာချရှောက်လို့မင်းတကြတော့ပါမင်းသမီးလေးခင်စုရှင်ကိုပိတ်သက်ကအများအမြင်ရှုကြည့်နေရတယ်ဟုတ်ကဲ့ဟုတ်တယ်မလားအများအမြင်ရှုကြည့်နေကြပြီကွာဟုတ်ကဲ့အောင်တော့ရဲ့ဝေးဒီကလားရှင်ပြုတ်စမ်းကွာဟာလေဘယ်ကလားရှင်မြဲတော့တော့ဘယ်ကလားရှင်မြဲဟာရာဇကလားလေကျုပ်ပြန်လာဘယ်နဲ့ရာဇလာဖြတ်လာတာလေဟုတ်လားပါလေကွာဘယ်လိုမကလားရှင်ပြုတ်တယ်လေဘယ်လိုပါလဲကွာမင်းလည်းအများအမြင်ရှုရမှာကွာမင်းတို့ပတတ်အကုန်ပေးလိုက်တော့ကလားလဲရှင်ပြုတ်မနေနဲ့တော့ဟုတ်ကဲ့လေအများအမြင်ရှုကျင်တာကခင်စုရှင်ဆိုတဲ့ရွှေမင်းသမီးလေးဟာခင်စုရှင်ဆိုတဲ့ရွှေမင်းသမီးလေးဟုတ်ပါတယ်ဟုတ်ပါကဲဇယိုက်မမရအောင်ညီမကြီးဖိုက်စတာဘွက်ကခေါ်နေတယ်လေဟေးလာပြီစာစီလို့မကုန်ပါဘူးကွာဝါဆိုမှာဟောဒီကညာပြောလေးကိုဝါကောင်မှာမင်းတို့အာမထောင်ရနဲ့ဟာပြောမိလို့တော်တယ်လဲမှာအပြောတဲ့ခင်းပြီးသတင်းကြုံမှာမင်းကိုအတင်းချွတ်မှာပါဟဲ့ဟာချွတ်တာတော့ငါမကြတဲ့မျက်မှန်နဲ့တိုက်အတင်းချွတ်မယ်ဒါကိုပြောတာအဲ့လိုပြောမင်းတို့ဝါကောင်မှာအာမထောင်တတ်နဲ့လေငါတို့ဘာပြောမိအာမထောင်နဲ့တော်တယ်လဲမှာအပြောတဲ့ခင်းပြီးသတင်းကြုံမှာကိုမင်းကိုအတင်းချွတ်မှာပါဟဲ့ဘာလို့ငါမကြတဲ့မျက်မှန်နဲ့တိုက်အတင်းချွတ်မယ်ဒါကိုပြောတာအဲ့လိုဝါကောင်မှာအာမထောင်နဲ့လို့ဆိုဘာမှလည်းမပြောဘူးတစောင်းဘုံမှာရှောင်းမပုံးလိုက်ပါနဲ့ချစ်ရမဲနတ်တော်မှာကိုနဲ့အပြတ်ပြောကြမယ်လေမင်းတို့ဝါကောင်းမှာအာမချောင်ကြနဲ့ဒါပဲလာအောင်မလားဟုတ်ဗျာငါစာသားတွေသူ့စီရောက်သွားပြီဒါပဲလာအောင်ဝါကောင်မှာအာမချောင်လိုက်ပါနဲ့ချစ်ရပြတော်မှာအထာပုံနေတဲ့မင်းလေးကိုတပုတ်ထဲမှာမတို့ပဲတပေါင်းမှာတယောက်အကြောင်းတယောက်သိကြတယ်လေဝါကောင်မှာအာမချောင်ကြနဲ့ပြောဖို့မေ့သွားတာပြောဖို့မေ့သွားတာအကြောင်းသိဆိုဘလောင်းပလဲမပြောပါဘူးတကူးမှာကိုမင်းကိုရမ်းမိုက်တယ်ရမ်းမိုက်တယ်ရမ်းခိုက်တယ်ရမ်းခိုက်တယ်ရမ်းရွှိုက်မယ်ရမ်းရွှိုက်မယ်ဘုံကျိုးပြတ်တဲ့ဒေဝီနှမျိုးနွယ်ဘာလို့တကူးမှာဘာလို့မှာလဲအယူမှုချစ်နေပါမယ်လို့တော်သေးတယ်ဟုတ်ပါသေးတယ်ဖြစ်နေရလည်းမသိဘူးတော့မင်းသမီးခေါ်မှဆိုတော့ကောင်လေးကမူးနေတာလူကလည်းပဲမင်းလည်းတလုံးတော့လာနေဖြတ်တယ်ဟုတ်ဒါနာမည်လေးကဘယ်သူလဲဩငါအစီကြာစီဘယ်နဲ့ကြာစီဗျာငါအစီအေးဗျာကျွန်တော်အဲ့ဒါပြောမှာငါတို့ကြာစီလို့အဲ့ဒါပြောမလို့ခင်ဗျာအစီတလုံးမဲ့မှတ်ထားတယ်ငါတို့ကြာစီသိဘူးကွာကိုကြာစီရေဟဲမင်းသမီးလည်းဖင်စုရှင်ခင်စုရှင်ကမင်းအတော်ကြီးခင်စုရှင်ကောင်မလေးကချစ်စရာလေးတည်သားမအောင်မင်းတို့ကလိုလာရလို့တတနဲ့ချစ်နေရတယ်သူကမိုက်တယ်မင်းကကိုယ့်အပေါ်မှာဂန်ဒီလို့မန်ပြီးကန်တူးကန်တာလို့မတန်ဘူးပြန်ပါလို့မပြောလိုက်ပါဘူးဖေပြည့်ငွေရှာလို့အချိန်မလေးစဉ်မင်းနာမှာကိုကကန်ဖို့လို့အရန်တင်းစောက်နေတဲ့သူပါရောက်လေဒါမှမရဘူးဆိုရင်အောင်တိတ်တီအမိုးတိုင်းလို့မင်းကိုကကြောင်ပိတ်ပြီးအပြေးဘာလို့မလဲရမ်းမိုက်တယ်ရမ်းစိုက်တယ်ဟေးရမ်းမိုက်တယ်ရမ်းစိုက်တယ်ဟေးကြောင်ပိတ်ပြီးမုတ်တွေကုကျွေးမယ်ကာတို့လို့တန်းလိုက်တယ်ငါကုကျွေးခြင်းနဲ့ကုချေချူတယ်မပေါ့ညီမလေးလာလားဘယ်လိုဖြစ်ဘုမမှာတက်လိုက်လောက်
ကိုအောင်တော်ရေ မေ့ဝိုင်း ဟာငကိုတွေကမသိပါဘူးအခုမှ အေးပေါ့ဒီနေ့ကဟမ် သိလည်းမသိပဲ အောင်တော့ ဟာလေ မင်းကိုခေါ်နေတဲ့တေမင်းက ငမားသေးကိုကျုံဝက်ထက်လိုက်မယ်ဟုတ်တယ် တင်းပြကောင်မလေးခေါ် မင်္ဂလာပါလို့ မင်းကိုမေ့သွားပြီလားမင်းနဲ့ကိုနဲ့လက်ပုတ်တာမှာတသက်စွတ်မခေါ်ပါဘူးလို့မင်းနဲ့ကိုပြောခဲ့တယ် ဟာရှာပါ ဘိုကလေးမှာနှစ်ကိုတွေးပြီးတော့တင်းရဲမှာတွေးတရဲရဲနေ အားလုံးဗျာ ဟောကားစီလာတိတ်ကိုင်းနဲ့ရိုက်ပြရကွာတင်းရဲမှာတွေးတရဲနေဖြာပုံမှာပြန်ဆုံးတော့မင်းမဲ့ကိုငပူတော့မှအပြုတ်သဘောနဲ့တော့ပြောခဲ့သေးတယ်ကွာ ပြောလို့လေ ဟိုင်းကြီးကျုံမြို့မှာမင်းကိုဗလိုင်းကြီးတွန်းပို့ခဲ့တယ်ကိုတစ်ခေါက်ပြန်မညှိုးခဲ့ပါဘူးတကယ်ဆိုရင်မင်းကိုကနောက်ပြန်ပြီးတော့ရမ်းမိုက်တယ်ရမ်းမိုက်တယ်အရမ်းဆွိုက်မယ်အရမ်းဆွိုက်မယ်အရမ်းခိုက်တယ်ရမ်းခိုက်တယ်ပုံညောတဲ့တဲ့ဝီနဲ့ညောနွယ် မလုံးမလုံးမလုံး အော်သူ့နောက်ပြန်ပြီးတော့ငါပို့မယ်လို့ ဘေးဦးဘေး ဟဲ့ဟဟဲ့ကောင်ကြည့်တယ် ကျေးဇူးရှင်ကျေးဇူးရှင်နောက်တစ်ချက်နောက်တစ်ချက်နောက်တစ်ချက်ဟာ နားလေ ဟော အဲ့ဒါဘောဈေးဦးကမပေါက်ရတော့ခွေးတောင်သားနှိုက်နေ အမေ မတန်းနိုင်ဘူးဘာလို့ဆိုလဲငါဖြစ်လာတာ မဲကောင်မလေးမပတ်တာရင်ခွင်တစ်ကိုသွားရမေးကလေးရေအိုးမေးကြည့်အောင်မဲပြန်လာမယ်ဆိုရေချိုးပါ ဟေး ရေချိုးပါ မဆိုလာခဲ့ပါ လာခဲ့ပါ တူကွာ ကိုမြောက်ရှမ်းရေ ဟာခေစုရှင်ဘုမလေးလှလိုက်တော့ကောင်မလေးညီမလေးကိုကဘသူနဲ့မှမတူအောင်ကိုတင်စားကြတင်စားပြီးတာနဲ့အကိုပေါင်မဆက်စားမယ် ဘာလို့ဗျာ ဟောညီမလေးဒီကတော့ညီမလေးကိုဘာနဲ့တင်စားခြင်းလဲဆိုတော့ကော်ဖီမစ်တင်နဲ့တင်စားကြ အရှာ ဟုတ်တယ်ဝါ ကော်ဖီမစ်နဲ့တင်စားရမယ်ဆိုလို့ရှိရင်မင်းလေးရဲ့မျက်နှာကပရီမီယာလိုကြီးကြီးတသားလေးဖြစ်နေတော့မိကိုလိုကိုမြောက်ရှုံးကအတိဆိုးခြင်း အရှာမိုက် ဆိုလိုက်စမ်းပါဗျာ ဂိုးတော်လိုမင်းကတမျိုးချစ်မယ်ဆိုရင်တော့ Ryan Timmy လိုအပြစ်ချစ်မယ် ကြည့်ချင်တယ်ကြည့်လိုက်ပါ ချစ်တာ ဘယ်ဖြည်းဖြည်းလုပ်ပါဗျာ အဆိုးဆုံးအသက်အငယ်ဆုံး ညီမလေးဝိုးရရှောင်းနေအသားမဲလာတွေကူးကုန်မယ် မဟုတ်ပါဘူးသားဖြူပါတယ် ဟုတ် ဟို လား ဟိုကမဲတာတွေကူးလာမယ် ငါညီမလေးကိုလိုက်တင်ပေးထားတာ မဲလိုက်ပြ နစ်လိုက်တင်းရမဲဝအောင် ဘယ်တော့မဲပြောင်းနေ ရှာမချင်းနဲ့ငါကောင်ကအနစ်နာခံပလိုက်တာ ကဲခေါ်လိုက်ညီမလေးခေါ်လိုက် ဦးကျင်ဝဲရေ မင်းကိုရုပ်တံကိုရီးယားကောက်လို့အကိုရေးစားထားပြစီချစ်ရဲ့ ဟာမိုက်တယ်မိုက်တယ် လီအောင်ကြီးလို့ဒီကောင်လေးရိုင်းတယ်လို့မပြောလိုက်ပါနဲ့လီဆောင်ဦးလို့ဒီဆောင်ကူမှမင်းကိုကိုလက်ထပ်ပြစီကွာ မငိုးတော့မလိုက်တော့ ဘယ်ဆိုလို့ဘယ်လိုမှကြည်မကောင်းတဲ့လူချမ်းကြီးမဟုတ်ပါဘူး စကလုံးနဲ့မျက်နှာနဲ့မတန်ဘူး အဲ့ဒီမတဘာမှမတားမှာဂျူမုံလုံးမင်းနဲ့ကိုနဲ့နှစ်ယောက်အတူဆုံရစီလားချစ်ရဲ့ အာမိုက်တယ်ကိုကျင်ဝဲခမဂျူးမလုံးအတူဆုံးပဲဆိုတော့ချန်ကင်လို့ခမဖမ်းလာ ရမ်းမိုက်တယ်ရမ်းမိုက်တယ်ရမ်းမိုက်တယ်ဘာမမိုက်ပါဘူးဘာမဲ ဟုတ်ပါဦးဗျာချန်ကင်လို့တစ်ဖန်ပြန်ခင်လိုက်ပါလား နားမသိလား ညီမ ဟဲ့ ကိုရုရေ နားရေ ဒီညိတ်လေးကိုစီစဉ်ရိုက်ကူးပေးတဲ့ချင်းမြန်မာဗီဒီယိုထုတ်လုပ်ရေးကိုလည်းကျေးဇူးတင်ပါတယ် ဟာတရား ကျေးဇူးတင်ရမယ် ရမယ် ပြီးတော့သိဆရာမြေဆရာကြားဆရာများအားလုံးနဲ့တကွကျေးဇူးတင်တိုက်သူများအားလုံးကိုကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ် လိမ္မာလိုက်တဲ့ကလေးကွာငါသမီးလေးတာဖြစ်ရင်သူ့အမေကြီးငါရတာပေါ့ ကြိတ်ကြံတယ်ဝယ်မစားလို့တိုက်ကြီးနေတယ်ကလေးကြည့်ကလေးကြံတယ် အခုသမီးတီဆိုဖြောပြပေးမယ်တချင်းလေးရလေ ဘာနဲ့ပါလဲ စာရေးဆရာကြီးဦးစိန်မောင်မြင့်ရေးသားပြီးတဲ့ရွှေတုံတရီဆိုတဲ့တချင်းလေးကိုတို့ရဲ့ ကောင်းလိုက်တယ်ကဲကြားတယ်ဒီမှာရေ ဒီလေးမဂရင်းကြီးလာနေမိသမီးလေးရွှေတုံတရီစူရောင်ကရုံရုံချ
ဿနာတက်ကောင်းကြတယ်ကောင်းကြတယ်လားဟမ်ကျုပ်တို့ဘူးဆိုတော့ရော်တဲ့နေမှာကုန်းပြီဆိုရင်ကိုထုံးဝင်းရစားတယ်ဟဲ့ဟုတ်ပါဘူးဘူးရောနေမှာစားပြဿနာတက်ဘယ်လိုလုပ်ကြမလဲကျုပ်အမကြီးလည်းမတတ်နိုင်ဘူးဗျအဲ့တော့ကျုံမုံကိုတော်လေးကိုအသိပေးမှဖြစ်လို့ကျုံမုံနယ်သားလေးကိုအသိပေးမှဖြစ်မယ်မမကျုံမုံနယ်သားလေးဖေးတိုင်းသူပြည်သားများရဲ့စားပြဿနာကိုအိမ်တော်ဘရင်းပေါက်ကနေလမ်းလို့ကြည့်ပါဦးဖေးလမ်းလို့ကြည့်ပါဦးဖေးဂရင်းပေါက်ကငါကြည့်ဟိုအကြောင်းငါမသိဂရင်းပေါက်ကငါကြည့်ဟိုအကြောင်းငါမသိဂရင်းပေါက်ကငါကြည့်ဟိုအကြောင်းငါမသိမဟုတ်လေဒါကျုံမုံဇလန်းလေကိုတော်လေးမားနေတယ်ဒါကျုံမုံဇလန်းကိုတော်လေးဗျာကိုတော်လေးစိတ်သေးပါဦးဗျာတိုင်းသူပြည်သားများစားပြဿနာအတွက်ဟိုနောက်ခွေးရအိုးလေးတွေလောက်ခတ်နေပါလေဗျာအိုးလေးလောက်ပါဟဲ့ဒီအိုးလေးလောက်ပါဟဲ့ကောင်းပါလေတပည့်အိုးလေးလောက်ပါဟဲ့အိုးလေးလောက်ပါဟဲ့အေးလားမဟုတ်လေဗျာမဟုတ်လေဒီအိုးလုံးခိုင်းတာမဟုတ်ဘူးအမေဒါကျုံမုံဇလန်းအမကိုတော်လေးဗျာစိတ်သေးတော့ဘူးအောင်ဗျာစားပြဿနာအတွက်ကျွန်တော်မျိုးအမတ်ကြီးရဲ့အိမ်သူမှလည်းကျွန်တော်မျိုးကိုပြဿနာမျိုးရှာနေပါတယ်ဗျာမိမကြောက်တယ်ဟုတ်မိမခိုင်းတာလို့မိမကြောက်တယ်ဟုတ်တက်ပြီးတော့ဆက်ပေးလိုက်မိမခိုင်းတာလို့အခုတက်ပေးလိုက်ပြီမိမကြောက်တယ်ဟုတ်မိမခိုင်းတာလို့မဟုတ်လေမိမကြောက်တယ်ပြဿနာပဲမလေးစိတ်ရှုပ်တာပဲဟာမဖြစ်သေးဘူးကျူမုံနေသားလေးကိုပြောလို့ဒီကိစ္စဖြစ်မှာမဟုတ်ဘူးဒဲဆိုနေသားလေးကိုခေါ်မှဖြစ်မမဒဲဆိုနေသားလေးဖေယားထပ်တော်မူပါဦးဖန်စီတိုင်းဆွဲနေပြီမဟုတ်လားအချစ်ရဲ့မဟုတ်လားအချစ်ရဲ့မဟုတ်လေမားနေတယ်ကိုတော်လေးကဒဲဆိုနေသားလေးဖန်စီတိုင်းနဲ့ဘာမှမဆိုင်ဘူးလေကိုတော်လေးမမအကိုလည်းပြောမရဘူးညီတော်လည်းပြောမရဘူးဒုက္ခပဲငါတော့ယူချင်တော့ယူချင်အောင်ဆောင်းမနေနဲ့မင်းယူချင်အောင်ဆောင်းမနေနဲ့မာယာနေပေါ်မှာတွေ့ပြပြီးတော့မင်းအိမ်မနေနဲ့မဟုတ်လေပြဿနာပဲပြောရင်ဆိုရင်လည်းပို့ဆိုတော့ကိုတော်လေးမဟုတ်သေးဘူးစိတ်ထင်းတော်မူအောင်ဗျာစိတ်ထင်းမအောင်ဟိုဒီစားပြဿနာကိစ္စကိုကျွန်တော်မျိုးပြောနေတာဗျာဟိုကိုတော်လေးရဲ့တာဝန်မဟုတ်ဘူးလားဗျာဒီကိစ္စမှာကိုတော်လေးကဖြေရှင်းပေးရမှာမဟုတ်ဘူးလားဗျာဟုတ်လဲမဟုတ်ဖ ene what ဟုတ်လဲမဟုတ်ဖ ene come on let's go move ဟုတ်လဲမဟုတ်ဖ ene what come on let's go move လောက်တော့တယ်ကြောက်မဖြစ်တော့ဘူးဒီကိစ္စမဖြစ်တော့ဟမ်အကိုလည်းပြောမရညီလည်းပြောမရသားသမီးမကောင်းတော့မိဘကောင်းနဲ့မမေကြီးကိုတိုင်ပြောမှဖြစ်မမမေကြီးဖေလမ်းလို့ကြည့်ပါဦးဖေမမေကြီးဖေခါလေးလူခါလန်းဆက်သွားရင်ကောင်းလေးတွေကြည့်တယ်ဟုတ်ဗျာမျက်လုံးလေးတစ်ပတ်ကိုဟုတ်လေမိတ်ပြလိုက်ရင်ဟုတ်လေတပြုံကြီးပေါ်လာမယ်မဟုတ်လေကျမရဲ့တရွယ်ခလေးလေးဟုတ်တယ်သူတို့လေးတီးတယ်အမကြီးလေကျမရဲ့တရွယ်ခလေးလေးမဟုတ်တော့ယုံဆောင်ခင်ရဲ့မဟုတ်လေဗျာမမေစိတ်ထင်းပါအောင်ဗျာကျွန်တော်မျိုးကအမကြီးလေဗျာမမေကြီးဗျာဟုတ်တယ်မာနေတယ်ဗျာမမေကြီးရဲ့သားတော်နှစ်ပေါက်လည်းကြည့်ပါဦးဂျူမုံကိုတော်လေးကလည်းရက်တချင်းတင်နဲ့ဟက်ပေါ်နေနဲ့ဆိုရတယ်ဗျာတဲဆိုနေသားလေးကလည်း happy မယ်တဲ့နဲ့ပြောပြနေကြတာမမေကြီးလို့မမေကြီးဗျာမမေကြီးကဟိုဒီနီးသားနှစ်ပါးကိုကျွန်တော်မျိုးကကြည့်နေရမမေကြီးရဲ့အဲ့သားနှစ်ပါးကိုကြည့်ပြီးတိုင်းသူတွေပြည်သူများကစားပြဿနာဖြေရှင်းနေရပါလေဗျာဒီစားပြဿနာကိုကျွန်တော်မျိုးရင်းနေခုန်နေရတယ်ဗျာဘယ်လိုဖြေရှင်းမလဲဗျာသူရင်းနေခုန်တဲ့သူရီဝေရင်မှုနောက်တယောက်မရှာခြင်းဘူးမဟုတ်လေချစ်တဲ့သူရချစ်တဲ့တိလားညနေစိုးနဲ့ကွာအញ្ញမ်းချစ်တဲ့တိလားမုံမားနေတယ်ဒါကျူမုံဇလန်းလေမဗျာမမေကြီးဟာကျွန်တော်မျိုးอ่ะမမေကြီးတို့ရဲ့မိသားစုဝင်ဆိုလဲမမပါဘူးဗျာ
မမေကြီးရဲ့မောင်ဆိုလဲမမဟုတ်ဗျမမေကြီးကကျွန်တော်မျိုးရဲ့အမဆိုရင်လဲမမားပါဘူးဗျာမဟမ်မချစ်တယ်မောင်လေးဟုတ်လေအိုးမင်းကြီးကကဲရဲ့ရင်ခုန်တန်းကြားတယ်မဟုတ်လားမဟုတ်လေမဟုတ်လေမချစ်တယ်မောင်လေးဟုတ်လေတဲ့မောင်လေးရောပြောပြီလားလူဇိုးလေးလောက်ကြပါဦးမလေးလေးချင်းပြန်တာတေးလိုက်ခြင်းနဲ့မဖြစ်ဘူးဒီကိစ္စကိုနေသားမင်းကိုရှောက်တင်မှာဖြစ်ဟမ်ဒီအမိုးနဲ့ကျွန်တော်မျိုးမကြိုက်ပါဘူးဗျနေသားမင်းကိုရှောက်တင်မှာဖြစ်မယ်မမနေသားမင်းကြွတော့ဘူးပါဗျကြွတော့ဘူးပါဗျမလေးသေးပါကြီးကွာမလေးသေးပါကြီးမလေးသေးပါကြီးနေသားမင်းကလည်းခွေးပြတဲ့ဒုတ်တော့ပဲရှိနည်းနည်းရှောက်တယ်ကမမမိုင်အောင်တန်လို့တင်ရမှာဖြစ်မမဂျူမုံကိုတော့လေးရလဲတည်င်းနောက်ပြီးဗရင်ပေါက်ကနေလမ်းကျင်နေပါတယ်ဖေရဒဲဆိုနေစားလေးရလဲစားကိစ္စကိုမဖြေရှင်းဘဲနဲ့အကြံစီရိုင်းပြီးဖမ်းဆီးလိုက်ဖြစ်သွားပါတယ်ဖေရမမနောက်ဆုံးမေတော်ကြီးကလည်းဒီဇိုင်းအစ်စ်နဲ့သမိုင်းတစ်ခေတ်မှာလိုင်းဖြစ်ပါတော့မယ်ဖေရရှူသားတော်မူပါဖေရဟဲ့အတိုင်းမင်းကမကြီးမမမင်းပြောတာဒီအမှန်တွေပဲလားရဲဖေရအမှန်တွေပဲလားရဲဖေရရဲဖေရလားမလုပ်နဲ့ပါဟမ်ငေါ့တေသွားမယ်စောင့်ထိုးမယ်ဟုတ်ကဲ့ကားထဲမှာအဲ့လိုပဲလေရဲဖေရတေအောင်မယ်စောင့်ထိုးတယ်ပါဟုတ်အမင်းမေဒီကိစ္စဟဲ့မမေကြီးဒီဗျာကြီးမောင်တော့မအတိုင်းမင်းကမကြီးပြောသွားတဲ့စကားတွေကအမှန်တွေပဲလားဟဲ့ဟမ်ပြောသားဟမ်မောင်အများပြောတဲ့တွေးခွေးစကားတွေကိုမဟုတ်လေမောင်မဟုတ်လေအသေးကဆွေးမြေပြီးရုံရင်ဟုတ်ကမောင်တဖြည်းဖြည်းနဲ့ဝေးကြရမယ်နော်မောင်နောက်တန်ရတိချစ်မယ်ဆိုတိတ်ချစ်တယ်မောင်မလေးမလေးဘယ်လိုလုပ်တာလဲကွာမဲမဲကြီးတော့မဟုတ်မဲမဲကြီးလားဖြစ်သွားတာမလို့ကဘယ်လိုလုပ်မပါဗျာမပါဗျာရှင်းစားအကိစ္စရှင်းစားရေဖေရမမဒီကိစ္စတွေကရေဖေရကို6ချားနေတယ်ဖေရ6ချားနေတယ်ဖေရဘာကိုမမဖေရဒီကိစ္စတွေကစားကိစ္စတွေမဟုတ်ပါဗျာမဲမဲကြီးနဲ့ဒဲဆိုနေသားလေးနဲ့ဂျူမုံကိုတော်လေးကဒဲကြီးကိုဒဲဟိုရေဖေရကိုချိန်လန်6ချားနေပါတယ်ဖေရ6လန်ကတဲ့အိမ်မတ်မတညာတာအိမ်ရထက်ကရိတ်တို့ဟာတရှိညာနာမကြောတဲ့ကြီးသေးရများမျက်လုံးအေးစတော်လက်များနဲ့ပွဲပထားရော့ကာနေသားမင်းမဖြစ်ဘူးလေမလဲမဖြစ်တော့ဘူးမဖြစ်တော့ဘူးဒင်းတို့တွေကငါ့ကိုတန်နေနဲ့6တန်နေတယ်မဖြစ်တော့ဘူးမဖြစ်တော့ဘူးသူတို့ကငါ့ကို rapper တွေ hip hop တွေ happy metal တန်နေနဲ့ပြောတော့ငါလည်းသူ့ကိုဗမာတန်စင်လေးနဲ့ရှောက်တင်မှဖြစ်တန်ရောစင်ကြီးတွေ့မိပြီကွယ်ဦးနဲ့သမီးတို့ရဲ့ဘဝမတွေးရမနေနိုင်တော့ဘူးကွယ်ဦးနဲ့သမီးနဲ့ချစ်ကြချာညာလေးတညာလာလေးလာဦးကိုဖက်ထားသမီးကိုဖက်ထားဦးရဲ့ဦးမလာတဲ့ရက်ကလေးများတော့သမီးတော့တိတ်တိတ်လွမ်းရဲ့တိမ်ကိုရတယ်ချစ်တော်ဦးရဲ့သမီးနောက်ကိုဦးလက်ချီဦးနောက်ကိုသမီးလက်ချီဦးရဲ့ကိုမှသမီးရှိသမီးကိုမှဦးရှိဦးကို kiss သမီးကိုပိတ်ဆက်ဦးကို kiss သမီးကို kiss ဦးကို kiss သမီးကို kiss ဦးကို kiss သမီးကိုဒီလောက်ပြည်တယ်ကဲကွာကိုသွင်းကောင်းတယ်ကိုသွင်းကောင်းတယ်ကိုသွင်းကောင်းတယ်တို့ကိုပါငါလို့နေသားမီးပြလို့ရှိသားနဲ့ဖောက်လဲဖောက်ပြန်လုပ်ခြင်းနဲ့မဲဗျာငါလက်ရှိထောက်နဲ့ငါလက်ရှိဓာတ်နဲ့တခါဖြက်ကပိုင်းလိုက်မယ်ကဲဟာချစ်ချင်းကိုမခွဲပါနဲ့ချစ်ချင်းကိုမခွဲကြပါနဲ့မခွဲလို့မရဘူးခွဲမယ်ကဲဟာနာလိုက်တာအချစ်ရဲ့နာလိုက်တာကိုယ်ငါတော့မေးလို့မရတော့ဘူးမဲ ငါတော့မေးလို့မရတော့ဘူးမလေးနာ
အုံလုံးခြေလမ်းမှာအားပါးတွေကတင်ဆက်မယ်ဆိုတဲ့အကြောင်းကျွန်တော်ပြောပြဘာဖြစ်လို့လဲဘာဖြစ်တာလဲ ငါဘာဖြစ်တာလဲ ဟုတ်ဟုတ်ပြကိုမသိတာ ချစ်ပြလို့ကွာမင်းတကယ်ရိုက်တယ်နားလား ဘာဖြစ်လို့ ကိုပြောအောင်ပဲ ဘာပြော ငါဒုက္ခရောက်နေလို့ကွာမင်းကယ်လိုက်ငါ့ကိုကယ်ပေးစမ်းမ မင်းဒုက္ခကိုတဲတော့အကုန်လုံးရောက်နေတာမင်းရလေ ဟိုကွာတကယ်ပြောတော့ကွာငါ့ကိုမင်းကယ်နိုင်ကယ်စမ်းမ ကဲတော့မင်းဒုက္ခဘာဒုက္ခလဲငါ့ကိုပြောသား ငါဒုက္ခဒီလိုကွာ ဟင် ငါလားဒီဘာကိုလည်းလည်းကယ်ကြပါမိမဆိုတာဘယ်တော့မှမကောင်းဘူးဗျာငါမိမလေငါမိမဝေရှာနိုင်ရင်သူတို့မျက်နှာကောင်းတာဝေမရှာနိုင်ရင်ခင်ဗျားသူတို့မျက်နှာပြက်တာဝေရှာနိုင်ရင်ခင်ဗျားသူတို့မျက်နှာကောင်းတာဝေမရှာနိုင်ရင်ခင်ဗျားသူတို့မျက်နှာပြက်တာအိမ်ပေါ်ကစိတ်ခိုင်းတာဗျာအခါပါမနေတော့ဘာလို့ကျွန်တော်ကိုယ်ဒီလူတိုင်းကအချောက်တယ်ဗျာ ဟာ ကျွန်တော်ကိုယ်ဒီလူတိုင်းကအချောက်တယ်ဗျာ မလင်း ဝိရှာရတာကျမဘွားတမသက်လားနာတာကြပါတော့ဒါကိုရုံမဟုတ်လို့ဗျာဝိရှာရတာကျမဘွားတမသက်လားနာတာကြပါတော့ကိုရုံမဟုတ်လို့ဗျာအချိန်လုံးကလူရဲ့အမလေးပြေးရတော့မှာကြာသာအိုက်တင်ငယ်တန်းတော့ခမ်းနာတာ ဟာဘိုင်လာ ကြာသာအိုက်တင်ငယ်တန်းတော့ခမ်းနာတာခေတ္တရောဂါဆိုရင်ချက်ချင်းပြောင်းတဲ့ဒီမှာပိုလီယိုရောဂါဆိုရင်ကျွန်တော်ကိုနာလာအမှန်တကယ်ကြောက်ပါသေးတာသွန်းတဲ့ဒီမှာရလာရင်ဝမ်းပါရင်ကျွန်တော်တို့ပဲအိုးအိုးနေတာအိန္ဒရာကျော်စီပလဲဝေခိုင်သေးကြီးအိန္ဒရာကျော်စီပလဲဝေခိုင်သေးကြီး ဘာဖြစ် မိုးရေကိုဟာဒီဘက်လက်ကိုဆွဲတာဘူးတော်ဟာဒီဘက်လက်ကိုဆွဲတာမယ်လိုဒီဟာဒီဘက်ခြေကိုဆွဲတာတစီဟာဒီဘက်ခြေကိုဆွဲတာတင်ပါပြီနောက်ကြပါဗျာအမလေးသွားလိုက်ပါဗျာ ဘလို့လို့လဲမသိပြောတာလေရိုးရိုးနဲ့မပြောဘူးတချင်းနဲ့လာပြောလက်ကကိုယ့်ကိုအရေးချင်းမရှိတဲ့လူတွေမို့လို့ဒီလိုပြောတာမြောက်ရှုံးတော့အဲ့လိုမဟုတ်ဘူးမြောက်ရှုံးကတမာတီဝနက်ကောင်းနက်မြက်တွေကိုတိုင်တယ်မယ်ဖိုက်စတာညီကိုတို့ကဲပါလို့ကဲရွာလိုက်စားကြအောင် ပါကိုလေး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 ပြ မလင်ကချက်ချင်းမလိုက်တာချက်ချင်းတန်းလာတယ်နတ်တွေကဲမတယ်ဘလို့ပုတ်ကုံမျိုးလဲဆိုတာနှုတ်ကပိတ်တော်မူပါဗျာ နောက်ကဖွင့်တာငါတိုင်ထလိုက်မယ်နော်ဟွန်း မကိုက်ပါနဲ့ရားလို့ဘလို့ပုတ်ကုံမျိုးပါလေခင်ဗျ အေးငါဘယ်လိုမှတ်လာဟဲ့ ဘသူပဲပေါ့ကိုလာတာကိုဘသူမှကိုမသိဘူးလား ဟာအေးအစင်းသားမိပြီ လေ ငါကိုကြီးကြော်ပဲ အာကိုကြီးကြောမပါစပါကိုနာမည်ကိုပေးနေတာမင်းမဖို့နေနေတာငါအရင်မအောင် ဟာဘာဖြစ်လို့လဲ ဟောဗျာငါလည်းဒီမှာရဲတောက်နေနေရေပလင်းပြနေတာလို့မင်းစီရောက်လာတာ ဟင်ကျွန်တော်မျိုးဖိလို့ရောက်လာတာမဟုတ်ဘူးလား ဘယ်လားငါရဲတောက်နေတော့ဘယ်ကလေပြင်းကြီးဝင်ဆောက်လိုက်မှမသိဘူးလူရောအရက်ပလင်းရောလွင့်လာလို့မင်းစီရောက်လာတာဟောမော်နီပတ်နှစ်ပတ်လောက်လောက်လိုက်စမ်း မတော်ကပါဗျာကျွန်တော်မျိုးမခိုင်းလို့ကြားပေါ်နေတာခင်ဗျကျွန်တော်ပြန်မနေတယ် မင်းလည်းကွာဘီလေးဖြစ်ဖြစ်မကြီးလေးဖြစ်ဖြစ်နှစ်ပတ်လောက်ဆိုရပါပြီ ဘလို့နဲ့တည်လဲမဟုတ်ကျွန်တော်ကဒုက္ခရောက်လို့ခင်ဗျကိုတန်းခေါ်နေတာခင်ဗျကျွန်တော်ပြန်ပြဿနာရှာတယ်မပေးနိုင်ဘူး မပေးနိုင်ဘူးလားငါ မပေးနိုင်ဘူးက မင်းမပေးနိုင်ဘူးလား မပေးလို့ မင်းမပေးနိုင်တော့ငါဘွားတော့ဘုံရိုးပြတ်ပါပြီ တက်ချင်တက် ဘုံရိုးပြတ်ပြီအရန်တိုက်တယ်လေအရန်တက်တယ်ရေအရန်တိုက်တယ်လေ တော့ဗျာ သွားမယ်နော်လမ်းစိတ်လေးတော့ပြန်မပေးတော့ ဘလို့နဲ့လည်းမသိဘူးလူလာပြဿနာလားရှာသူတို့မခိုင်းမို့ခေါ်တယ်ကိုစီကပြန်မဖြစ်တယ်လို့နောက်တစ်ဘာကိုထပ်ခေါ်ပါပြီ
ဟဲ့ကဲတော်မူပါအိုလေးလေးလေးကဲကြပါမလေးဘာကြီးဟာဘလို့ပုတ်ကုန်မျိုးပါလေခင်ဗျာရေတွေကအမြင့်ဆက်နဲ့ပေလောက်တက်လာတော့အမေတညလုံးရေကူးလာတာအဲ့ဒီတွေတတ်ပြီးအဖျားတွေတက်နေတယ်တားရမလေးတော့အဲ့ဒါအမေကိုစေးကန်းလေးပါလေးပို့ပြီးပါလားတားရဟုတ်ဘူးလေကျွန်တော်ကကျွန်တော်မျိုးကဒုက္ခရောက်လို့အမေကိုလှမ်းပစ်လိုက်တာအမေကဘယ်လိုဖြစ်တာလဲအမေအမေကဒုက္ခရောက်လို့ဒီကိုရောက်လာတာတားရဒုက္ခပါဗျာအမေစေးကူခြင်းလို့အမေကိုSCလေးပါလေးSCလေးပါလေးပေးပါမလေး SC တော့မရှိဘူးဒီမှာတရီစီစီရှိယူသွားပါလားတရီစီစီအမေကိုအဖျားကြည့်အောင်လို့နဲ့တားရဘာလဲဗျာအမေကိုကောင်းဘူးနေမတော့မေကိုရွှေတော်ဟိုကအရေးပေါ်ကားလေးကိုပုံဆက်ပြီးခေါ်ပြပါလားတားရရွှေဘောကအရေးပေါ်ကတော့မရောက်နင်းကိုရေဝေးတုတ်တန်ကိုပို့မယ်ကလေးရေဝေးတုတ်တယ်တော့ပြပြနေအသားရအမေကြီးနဲ့မှမကန်သားနိုင်လို့အမေကိုကဲပါသားရမကဲနိုင်ကျွန်တော်မကဲနဲ့နတ်အကုန်တော့လက်မခံဘူးတော့အမေကြီးနဲ့ခံသားချက်တွေမသိတော့ဘူးလားမသိဘူးသားဒီမှာကန်သားအမေမမြင်နိုင်မေအမေရဲ့တဲ့တဲ့ကရှာရှာမတော့လားဟုတ်ပါငါတေးနေတယ်နတ်တွေကလည်းစုပ်ပြတ်တက်နေတာဟမ်တနတ်မှငါ့ကိုကောင်းကျိုးပေးမဲ့နတ်မရှိဘူးဒီတဘာကတော့ကောင်းကောင်းမူပြင်ပါရဟဲ့ရှာဆိုင်ကဲတော်မူပါအိုလေးလေးလေးကြပါဒီနတ်နည်းနည်းလေးထူးထူးဆန်းဆန်းရှိတယ်ဘလို့နှမျိုးလဲဗျာရာသာရုပ်ကစိုးဟဲ့အမလေးရာသာရုပ်ကစိုးနဲ့ပဲကြားဘူးတယ်ရာသာရုပ်ကစိုးမကြားဘူးရာသာနေဝင်းကားတဲ့အကြည့်များလို့ဟဲ့နတ်လည်းဗီဒီယိုကြည့်တာပဲနော်မှန်ပါဗျာဘလို့အเจ้าမျိုးနဲ့ကြွလာခဲ့တာပါလေဗျာငါညောင်မင်းလေးအမြင့်ပါကြွတ်ထွက်သွားလို့ငါနတ်စင်လေးပါသွားပြီဟာအဲ့ဒါငါမှနေစရာမရှိတော့ဘူးငါ့ကိုအိမ်ငါပေးအောင်ဒုက္ခပါဗျာမဟုတ်ဘူးအိမ်ငါပေးပါငါဝတ်စားတွေလည်းပါသွားပြီငါမှဝတ်စရာဝတ်စားမရှိတော့ငါဝတ်စားလေးတွေတကယ်လည်းငါ့ကိုပေးအောင်ဒုက္ခရောက်လို့လမ်းခေါ်တာဘယ်နဲ့ဆိုးလေးတစ်ခွန်းလောက်ပြီးငါတစ်ချက်လောက်ပေးပါဘလို့နဲ့နေလဲကွာမကဲလို့မရမကဲနိုင်ဘူးဗျာခင်ဗျာတို့မကဲနိုင်ဘူးတော့မကဲနိုင်ဘူးမကဲမှရမကဲနိုင်မကဲလို့မရမကဲမှရကဲလဲသွားလိုက်ပါတော့မင်းသွားလိုက်ပါတော့မင်းသွားလိုက်ပါတော့မင်းသွားတော့မင်းတိုးလိုက်တော့မင်းတိုးလိုက်တော့တိုးရတော့မလားတိုးလိုက်တိုးရတော့မယ်အချင်းရဲ့ဟေးနောက်ဆက်ခဲပါလေအာဟာဘလို့နဲ့တွေလားစိတ်စင်းရဲ့ကိုတယောက်မှမနဲ့မရှိကိုစီကပြန်မနေရတော်တော်ဟမ်ဒီတစ်ခေါက်ပြစ်လို့မှဒီနတ်ကကိုပြန်မမယ်နတ်လာကိုပြန်တမမယ်နတ်လာဆိုတော့ကြည့်လိုက်အောင်မယ်မဟုတ်လို့တော့သေဖို့တာပြီစမ်းမယ်ကဲတော်မူပါအိုလေးလေးလေးကြပါနတ်မျိုးပါလေဗျာငါကင်းမယ်တော့မလေးဟာတော့ပိုင်မယ်ဗျာနာကင်းမယ်ဆိုတော့အနာမကဲတော့ကြောက်လို့သွားကြည့်လို့ဘာလဲနာကင်းဆိုတာအိန္ဒိယလာတဲ့မွေမဲတော်နာကင်းဆိုတာမွေမဲတော်မွေမင်းသမီးမွေမင်းသမီးလည်းမဲချစ်နေတာဟုတ်ပါနဲ့ကြောက်လာတာကြောက်တယ်ငါသားကြီးကိုမမလို့လားမေငါသားကြီးဒုက္ခတွေရောက်တယ်မလားအရင်နဲ့တည်းတော့ကျွန်တော်ဒီကပြန်မသွားအမေသားကိုတေချာမလာခဏလားဟုတ်ပါလားတော့တကယ်ပြန်မတကယ်မဘောသားရဲ့အမေမွေရဟုတ်ပါနေလေအားကြောက်မေမမနာမနော်မမေတော့အခက်အခဲတွေအများကြီးအဲ့ဒီအခက်အခဲတွေကိုအကုန်မေမမလို့ကဲဒါပြင်ငါသားကိုမောက်လွန်လာတဲ့အတွက်ဟောအခုမေကနတ်တပင်အစည်းအဝေးရှိတယ်အမေသားရဲ့အခက်အခဲတွေကိုအမေအားလုံးဖြေရှင်းပြီးမှနော်အမလေးပူမနေနဲ့ဟဲ့မလာထားနာကင်းမယ်တော့ဟုတ်တယ်ဝေဒီဘက်မှာထားနော်မထိနဲ့နော်မဟုတ်ငါကြိုက်မှာကြောက်တယ်ဝေတော့ကြိုက်မှာကြောက်လို့ကဲအမေတရားကြမယ်နော်ဒီပြကြပါမယ်အေးကဲအမေတရားကြမယ်ဟဲ့အမေခဏမေတာမဖြစ်လို့လဲသားရဲ့
ဟိုမှားစရာရှိရင်စောစောစီးစီးမှာလေ ဟိုတားမေ့သွားလို့ ဟင် တားအိမ်လေးကနည်းနည်းပြတ်စီး အေး အိမ်နည်းနည်းပြိုသွားပြီ အမလေးသားရဲ့ ကျွန်တော်ပြီးရပါမယ် မင်းကိုအိမ်မဟုတ်ဘူးအိမ်မဟုတ်ဘူးမင်းမေရလေတိုက်ဆယ်လုံးပေးလိုက် တိုက်ကြောင်စင်လုံးပြင်မယ် ကြားလား တကယ်ပြောတာနော်ဝမ်းသာတယ်မေရတကယ်ပါမေရဝမ်းသာတယ်မေရဝမ်းသာတယ်နော် ဖဲလာကိုင်းတာလေငါ့မူရမရဘူးဟဲ့သားတိုက်ဆယ်လုံးပေးမယ် တကယ်ပြောတာနော် မင်းပြန်ကြမယ်ဟေ့ ဝမ်းသာတယ်မေရတကယ်ပါပဲ မင်းပြန်ကြမယ်နော် ကြောက်ပါမယ်ကြောက်ပါမယ် ဟွန်း အော်အမေအမေထွက်ခါနီးမှာအဲ့လိုမလုပ်ပါနဲ့သားရဲ့အမေပြန်ကြပြရသေးနော် ညို့မေတားပြောဖို့မေ့သွားတယ်မေတားပြောဖို့မေ့သွားတယ် ဘာပြောမလို့လဲ တားမှလေဟိုစားစရာနည်းနည်းမရှိဘူးမေတော့ဇန်အိတ်လေးပါလေးနဲ့အိတ်တရားတော့ပေးခဲ့ အော်ဆန်အိတ်သားမှာစားစရာမရှိဘူးဟုတ်လား ဟုတ်တယ်မေ အေးအိတ်တရားမဟုတ်ဘူးလေမင်းတိန်လုံးကိုဆန်အိတ်တွေပြည့်နေအောင်အမေလောက်ပေးမယ် ဝမ်းသာလိုက်တာမေဝမ်းသာလိုက်တာမေဝမ်းသာလိုက်တာမေ သားအမေလည်းဘဝပြောင်းအောင်မလုပ်ပါနဲ့သားရဲ့ အမေလည်းဘုသူတရသွားအောင် အမေဘုသူကရပြီးသားပါအစောကြီးတည်းကဘာတော့ ပုတ်ဘူးလေအမေတော့မခင်တာမေနော် အေးသားငါသားကိုငါသားလိုချင်တာတွေတိုက်တွေကားတွေအကုန်ပေးပြီးပြီလေ ဝမ်းသာလိုက်တာမေ တိုက်တွေရောကားတွေရောဆန်တွေရောအပြည့်ပဲ ဟုတ်တယ်မေ ဟောဒါပြီးတော့မင်းတို့မြန်မာဆင်းမျိုးစုံလည်းပေးပြီးသွားပြီ စားစရာတွေရော ဘစ်ကွတ်တွေရောမမ်မီခောက်ဆွဲတွေရော ဟိုဝမ်းသာလိုက်တာမေ မင်းဘာလို့သေးလဲကြပြောစမ်းအမေ အမေတခုကြံသေးတယ် ဘာကြံသေးလဲ တော့တုတ်ပေးအောင်လေ ငါသားကိုသွတ်ပေးရမယ် ဟုတ်တယ်မေ ကဲအခုသွတ်ပေးမယ်ဟဲ့ မလေးဟုတ်ပြီ မင်းအကြီးအကြီးသူ့ချ60အမေပေးမယ် ဝမ်းသာလိုက်တာအမေရဲ့ဝမ်းသာလိုက်တာ ကျင်းတတ်သလားဟဲ့ ကျန်တဲ့ အမေကြွမယ် နေကြနေကြ ဟဲ့ကြွပြီ ခဏခဏခေါ်နေရလားမမရဲ့ ပြောစရာကြီးပါဗျာ မကိုမြောက်ချုပ်ရကောင်းတယ်ကြော်ရကောင်းတယ်ညင်လေးပါဗျ ဖိုက်စတာရဲ့ပထမဦးဆုံးခြေလှမ်းမှာအဘတွေကစူးစမ်းကြမယ်ကြာကျွန်တော်တို့တွေ မနေမနေ ပြောတာမှာပေါ့ ဖိုက်စတာလူကျွန်တော်များရဲ့လုပ်ငန်းကဏ္ဍလေးပြီးသွားပြန်တော့ရတနာခင်ကိုလည်းမိတ်ဆက်ပေးရအောင်မယ် ဟုတ်တယ် မနေဗျ ပြည်သူအချစ်တော်လေး မိမိကြော်လေးရတနာခင် ပြည်သူအသေးဆွဲလေးပေါ့ဗျာ ဟုတ်ကဲ့ ရတနာဆိုတာတန်မှုရှိပါတယ်တန်မှု ရတနာဆိုတော့ငါလက်စွပ်မှာကွင်းဝတ်ထားတာပေါ့ အဖိုးမပြတ်နိုင်ဘူးဖိုးမပြတ်နိုင်ဘူး ဘိုးမဖြစ်နိုင်လို့ပြောတာလေ အကိုမဖြတ်နိုင်တဲ့ရတနာခင်လေးကိုပိတ်သက်နဲ့မိတ်ဆက်ပေးရမယ် မိတ်ဆက်လို့ပဲကိုမြောက်ချုပ် ထုံး ရေ နှန်းစင်လာဟုတ်ဗျ ဟုတ်ကဲ့ ခိုင်းရတော့အမေယာကိန်းဒီမတီတမှုစိုက်ယူပမာဏအမေယာကိန်းဒီမတီတမှုစိုက်ယူပမာဏကြည်မျက်နာခြုံမြပါတဲ့ငကိုလှတယ်နမကညာရတနာခင်အပြိုယေ မင်္ဂလာဖျားဖျားပြည်သူများစီအောင်တိတ်နဲ့တောင်းစုမြတ်တာကျွေပြင်းပြတွေကင်းအားလုံးနဲ့ဒီကြပြပါစီ ကျွန်တော်တို့တားမိတာပါ9ယောက်လာကြတော့တာပါ ရေးတယ်ခွေး မင်္ဂလာဖျားဖျားနဲ့ပြည့်စုံကြပါစေလို့သမီးလေးရန်နာခင်ဟာဆူတောင်းမြတ်တာပို့သားလိုက်ပါတယ်ရှင် ကောင်းတယ်ဗျာ လိမ္မာလိုက်တဲ့သမီးလေးဟုတ်တယ်လူလိမ္မာသမီးတော့ရင်မားတယ်လူမိုက်သားကြတော့မဲနေတာပဲ မိသွေးလုံးကြီးပေါ့လေဘာမျိုးမင်းဘာလဲတော့မလို့ ကိုရိုရေ ဒီ ခုလိုရွှေဖလား5 star ညိတ်မှာရန်နာပါဝင်ဖျော်ဖြေခွင့်ရတာအမ်တန်မောက်ဂုံယူမိပါတယ်ရှင် ကျွန်တော်တို့ကလည်းကျေးဇူးတင်ပါတယ်ဂုဏ်ယူပါတယ်ခင်ဗျာ ရွှေဖလားညီကိုတွေနဲ့လည်းတွေ့ရတာပေါ့ တွေ့တယ်ဗျာဟုတ်တာ ရန်နာစုံညင်နေတာ ဩကိုတို့ကလည်းစုံညင်နေတာယတနာရဲ့ အဲ့တော့ညီမလေးအကိုကဖလားကြီးပေးမယ် ဟော မျက်နှာတစ်ဖို့မရှိလို့ခြံထားတယ်ဟော ဒီကကိုအောင်တော်လားရှင် အောင်တော့မင်း ယ ခေါ် တ နေ နာဟောက်ဟော မင်းခေါ် ယတနာလေး ရှင် မင်းကိုအောင်တော်ဆိုပြီးတော့အချောင်းမခေါ်ပါနဲ့တကောင်ကြောင်နဲ့မင်းကိုကအမောင်နဲ့ခေါ်ပြီးတော့နေနဲ့ငါနဲ့နေနဲ့အိုးနေနဲ့ငါနဲ့နေနဲ့အိုး ဘာလဲပြောဘာလဲ ဩချင်းတိုက်ပါဆိုလို့ကျွန်တော်ထောင်မင်းမလို့ လူလည်းလာကြ အဲ့ဒါပြောတာ ရေးတာ ကိုအောင်တော် ဒီမလေး မင်္ဂလာပါ မင်္ဂလာပါဗျာ ဒီဘက်ကကိုကြာစီ ရတနာလေး ရှင် မ
မင်းကိုကြာတိနဲ့မင်းအထာလာညှိနေရလားမင်းကိုအယုံတစ်ခါတော့လာကြည့်သားမှာ ဘာလို့မလဲရနေနဲ့ငါနဲ့အိုးနေနဲ့ငါနဲ့အိုးဘာလို့အိုးရထမင်းတွေကိုကျွေးမယ်ဘာများလဲအဲ့ဒါပြောတာပါဒီဘက်ကကိုမြောက်ရှင်လားရှင် ဟာရတနာလေးလားရှောက်လိုက်တာချစ်စရာလေးဒီမှာရတနာခင်ရှင်ဟောဒီမြောင်ရှုံးကိုကြောက်ပြီးတော့မင်းရှောက်မပုံးလိုက်နဲ့နော်နောက်ဆုံးမှာဟောဒီရတနာခင်လေးရဲ့အနာကိုကတ်ကိုကတအားဘာလို့ပါလဲနေနဲ့ငါနဲ့နေနဲ့အိုးနေနဲ့ငါနဲ့နေနဲ့အိုးဘာလို့ပါပြောအားဖတ်ထားခြင်းတယ်ဘာကိုပြောဒီဘက်ကကိုစံလင်း မင်္ဂလာပါခင်ဗျာအော်ဒီဘက်ကတယောက်ကြံနေတယ်အသားအရန်ဖြူတယ်လေဦးကျင်ဝက်ဘာဖြစ်လဲတော့ဟိုကသားဖြူတယ်ကောင်မကြီးငါတင်သားနာအသားဖြူတယ်ဘလို့ဖြစ်မင်းတို့မလာလုံးညက်နာဟောကိုခေါ်လာလားအပြိုစင်မတ်တဲ့ကိုကျင်ဝက်ကိုမင်းကလိုချင်ရမနဲ့ခွင်းစင်တာလားခင်ကြီးအနာတို့လေကိုကမင်းကိုတအားဟာနေနဲ့ငါနဲ့နေနဲ့ဟောဟာနေနဲ့ငါနဲ့နေနဲ့ဟောဘာပြောမှလဲတော့မှအိုးလောက်ရောက်မယ်လို့စက်တိတော့မှအိုးလို့ရောက်ဟောညာလေးညာလေးနဲ့မဟုတ်ပြီးတော့မပြီးတော့ညာလေးတယ်အဖေရဲ့လုံးမရွှေကြမ်းလို့လမ်းဆန်းပါစေလမ်းဆန်းပါတယ်ဗျာရမ်းလန်းတယ်ရမ်းလန်းတယ်ဖြစ်လို့ကတော့ကလမဓာတ်လိုက်တယ်ဟဲ့လားကိုရိုရေဗျာသမီးကအခုနောက်ဆုံး20တဲ့အနေနဲ့ဆရာဦးသက်ဦးရေးသားတဲ့ရှင်လန်းနိုင်ကြပါစေဆိုတဲ့သင်းလေးနဲ့သမီးရဲ့ပြည့်သက်ကြီးကိုသမီးကရှင်လန်းနိုင်ကြဖို့အတွက်မြစ်တာပို့သားလိုက်ပါတယ်ရှင်ကြားပါဗျာ
က်ကောက်လာမင်းမကျော်လေးခင်စုရှင် ခင်စုရှင် ဟာနောက်ကကျွန်တော်ရဲ့ချစ်သူလေးရတနာခင်ရမဟုတ်လေရမလားလို့ကြံကြည့်တာဗောမရလဲကိုကအမျက်ပဲဗော ဒီကမြင့်မြတ်တော့ဘာမှမလုပ်ကြရသေးဘူး မင်းနဲ့မြင့်ပြိုင်နေတယ်မင်းမကျော်လေးရတနာခင်နဲ့ ဟုတ်ကဲ့ အခုဖေဖေဒီဆက်မှာတော့ကောင်းအောင်လို့ခေါင်းဆောင်လာထက်စစ်အကယ်ဒမီမေတန်းနု မေတန်းတို့ ကုန်းလိုက်တော့ မေတန်းနုရဲ့အလှည့်လေးကိုဗျာအလှည့်လေးဆိုတော့ကျွန်တော်တို့ဖိုင်စတာညီကို9ယောက်ကခေါ်ပေးရမှာ ဟုတ်တယ် ခေါ်တော့ပေးရ အလေးဗျာပြောအောင်မယ်စတားဆိုတာကျဲကွာ အေးလေ ကျဲလေးလေ အေး ကျဲလေးတွေကလေမုံတိုင်းတွေဘလောက်ဝှက်လေမုံတိုင်းတွေဘလောက်တိုက်တယ်ကျဲတွေကနေရာမရွေ့ပါဘူးကွာ မှန်လိုက်တာဗျာတိမ်တိုက်တွေဘလို့ပဲလိမ့်လိမ့် မှန်တယ်ဗျာ ကျဲဆိုတာဘယ်တော့မှအရောက်မမိန်ဘူးကွာ ဟုတ်တယ်အဲ့ဒါဟုတ်တယ် နောင်တစ်ချိန်မှာထွန်းတောက်မဲ့လင်းလက်တဲ့ကျဲမင်းသားတွေကမင်းတို့ငါတို့ဖိုက်စတားပေါ့ ဖိုင်စတာ ဟာပဲ ဖိုင်စတာဆိုပြီးလေတရားပြီးထိုးမနေနဲ့အခုကမှမေတန်းနူဟာ မင်းသားလူဟာမင်းသားလူဆိုတာမဆင်မောမဆင်ဆိုတာထပ်ဆင့်အကယ်ဒမီ ဟုတ်တယ်လေဒါကြောင့်ဘယ်မမီပါဘူးတည်င်းစကားတွေနဲ့ကျဲညီနောင်မင်းသားတွေရဲ့ဂျားမှာ ငိမ့်ပြန်ပြီးဘေးမတန့်ရအောင်လို့တကယ်ချင်းတို့ရေ ဟေး အေးချမ်းနဲ့လာမင်းဆိုတော့ထောက် ချစ်စရာဘူးလားမင်းမီတော့နေတယ်ဘယ်သူမှပြုတ်မိမိလို့စဉ်းစားကြည့်ပါဦးလက်ချာဟာအေးများတဲ့ဆိုင်နေနေငါရနဲ့ဆက်ရှိတဲ့ဘူးရဲ့ဝေးနေစီချစ်စရာဘူးလားမင်းမီတော့နေတယ်ဘယ်သူမှပြုတ်မိမိလို့စဉ်းစားကြည့်ပါဦးလက်ချာဟာအေးများတဲ့ဆိုင်နေနေငါရနဲ့ဆက်ရှိတဲ့ဘူးရဲ့ဝေးနေစီ ဒုက္ခရဲ့ပြပြနေရရှိတဲ့မေတန်းနု ဟုတ်ကဲ့ နော်ဗျာ ဖတ်စင်အကယ်ဒမီလေးပါဗျာ အနုပညာပန်းကင်းမှာတလန်းချင်းနဲ့စင်းတက်လာတဲ့ကျွန်တော်တို့ဖိုက်စတာအဖွဲ့ မှန်လိုက်တာဗျာ ဟုတ်ဗျာ ဟုတ်ကဲ့ မဆင်လေးနဲ့
ပြည်သူတွေနဲ့ ဟုတ်ကဲ့ နော်ဗျာမိတ်ဆက်စကားလေးပြောဖို့ကြမှာသေး ဒါထုတ်လို့ပေးပါဦးကိုမြန်ရှုံးရေး ရှေ့မူရှေ့ဟန်နေပေါ့ဗျာ မနဲ့မနဲ့ ဘိုးတော်ကကျွန်တော်တို့ရဲ့အဖေဆရာများအဘဆရာမဖြစ်ကြတဲ့ရှေ့လူရှင်တော်ကြီးများခေါ်တဲ့နီးတိုင်းပေါ့ ဟုတ်ကဲ့ဗျာ နော်ဗျာ ဟုတ်ကဲ့ ဗရမယာဘရက်ကြောက်ခါတစ်ဖက်တောင်နေရလက်ကောင်နန်းလိမ့်ဗျ ကောင်းလိုက်တဲ့စာဗျာ ဗရမယာဘရက်ကြောက်ခါတစ်ဖက်တောင်နေရလက်ကောင်နန်းလိမ့် ဟုတ်ကဲ့ အမူအရာကဲလူတကာဆွဲပါတဲ့မေတန်းတို့နမအပြိုယေလို့ နမိတ်ထိုးပါတဲ့ကျိုးစပူပါလားရှင် မှန်ပါဗျာမင်္ဂလာရှိတာပြောရင်မင်္ဂလာရှိတဲ့ကျွန်းပါဗျာ ဟုတ်ကဲ့ရှင်ဟုတ်ကဲ့ ဟုတ်ကဲ့ ကိုကြစီတာရှင် လာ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 ကျွန်တော်ရှာချီခဲ့တဲ့မိမတွေလေဒီကောင်မလေးကတော့အောက်စားပေါ်တယ်ဟဲ့ကောင်ဘာလဲခမရတောင်ကြီးကလုံးဝမုန်းတာဗျလက်လုံးနဲ့မြင်တော့စားသားလည်းပါသွားတာ ခမရအနေထိုင်ကိုမတက်ဘူးဟုတ်တယ် လုံးနေ အနေထိုင်ကိုမတက် ကြည့်မကောင်းရင်လည်းပါးစပ်နဲ့ကြိုက်ထုတ်လိုက်ကွာ ဟာဘာလို့ကရိုးကြဟာရေ ဝေါတော့ မစီမင်္ဂလာပါ ဘုကောင်ကအာဇာနီမင်းကအာကောင်နီ နားကိုညှိနေ ဘာဖြစ်နေလဲမသိ ကလာဟာကနေခါလေးနဲ့ဩခမရဒီဘက်လာတယ်ပတ်သွားတယ်ကျမပြေမကနေခါလေးနဲ့ချွတ်စရာကောင်းလိုက်တာကွာဟဲ့ချစ်စရာကောင်းလိုက်တာကွာခမရချုပ်ရှိရတယ်နားဒီဘက်လာသမှာဗျာဟုတ်တော့ခမရကိုရှုပ်နေတယ်ချစ်စရာကောင်းလိုက်တာကွာအငြင်းတိုင်းပြင်းလေလိုက်ပါ ဟာလေ ခမရချုပ်ရှိရလာလာဒီဘက်ဟောတော့အငြင်းတိုင်းပြုံးလေလိုက်ပါကလာပဲမြင်နေမျက်နှာတော်ပြီပါလေတော့ကွာဒီကလာရှိရတယ်တော့နားလာနေတာငါဘယ်လိုပြောလဲ ဒုက္ခငါဘယ်ညံညံမောင်းကိုမသိ ခမရနောက်ဖေးအိမ်လာတယ်သွားနေသွား ဘယ်သမကွာသမ မစီ ရှင်ကဲကိုမြောက်ရှုံး မင်းငါကိုတိတ်ကုတ်ပုတ်ဆိုပါဇက်ကထတ်တာလွတ်ကနေတယ်ဒီစကားတွေထားလိုက်စမ်းမမင်းကကြည့်မင်းကမျက်လုံးနဲ့တက်တက်ကိုကြည့် ညာညာနာနာလောက်ကြပါ ကိုကျင်ဝင့်လားရှင် ဖြူဖြူမဲမဲ ဟာဖြူဖြူဖွဲဖွဲဗျာ ဒီသားကြီးမဲနေတာကွာ တရားပြတ်တယ်မလား ဖြူဖြူဖွဲဖွဲရေရဲကြီးလို့လာနိုင်ရှာလူရေ အဲ့မှာရေသေးရကြီးရ နင်းနေလိုက်ရရေသေးတစ်ဖက်သား ရေသေးငါလေ ဖြူဖြူဖွဲဖွဲရေသေးငါလို့လာနိုင်ရှာလူရေ ပြုံးပြုံးလေးကိုထိုင်က ပြုံးပြုံးလေးကို နင်းနေလိုက်ထဲတော့ကွာရက်ကန်းကိုလက်ခတ်လိုက်ရင်လဲကွယ်ကိုမလာရင်ခေါင်းကြီးတာလာမဲ ကျွန်တော်ကတရေကိုလိုက်ငင်းလို့ကပြောတယ် အေးကိုလာရင်ငေးလို့သာမျောတယ်ရွှေလဲဖျောင်းလို့ကွယ်ပြော့ကပဲပြဲတော့ ဟာပြုတ်တာပဲပြောင်းတယ် နေဘူးတော့ငါဖျောင်းကပြဲသွားပြီဟာ ဆက်တော့ပြတ်တော့ပြတ်တော့ဘာလို့မသိဘူးအဲ့ရှောက်ပြော ဟိုမှာကြည့်နေအမ မင်္ဂလာပါ မင်္ဂလာရှိသောအချိန်မှာမမ မမဆက်ရသူ့တဲ့ဘယ်လောက်လဲ သူ့တက်က16အာ ဟမ် ဘာလို့16အား ဟာဟုတ်ပြီကျွန်တော်သိပြီမအဲ့ဆက်ကြောက်အားဆိုတာသူထောင်တဲ့ ထောင်သက်က16နေ ဟုတ်တယ် ဘာလို့မလဲလို့ ဘာရှောက်ပြောတယ်မစင်နဲ့ကိုကျုံဝင်းကဒါမီးဝင်မီးတွက် ဒီကောင်ပဲဒီ ခုနှစ်ရက်ကြီးခုနှစ်ရက်ငယ်ပေါ့ ဟုတ်ပါဘူးမစင်က9ရက်ပြည့်လို့မီးတူးနေရအထွက်ကိုကျင်ဝတင်းချမ်းကုန်းထဲကိုမီးတုတ်ထဲနဲ့အဝင်း ဒီကောင်တွေကိုဘယ်နေရာတကြောရမလဲဆိုလိုက်ရှာဟမ်ဘာသာမမင်းငါအဲ့လိုမလုပ်နဲ့နော် ခင်ဗျားလည်းငယ်တယ် ဟုတ်လား ညီမလေးရေ ညာလေး စိတ်ဆင်းရဲစရာကြီးမစင် ဟုတ်ကဲ့ကိုဆန်လဲမင်္ဂလာပါ ငါရင်မလေးရင်အတိုင်းမမဲအချစ်တွေဟာလေမကုံဆုံးတဲ့တွေငါတို့ ဘာလဲ အ
ဆောင်နိုင်တော့ဝဲညမလေးလောက်ကြပါဦးဗျာ လောက်ကြပါဦးကွာလောက်ကြပါဦးတချင်းဆိုရင်တက်မြတ်ပါ မနေမနေကွာ အမလေးခွင်းတို့ဆိုလိုက်လို့တော်သေးတယ် ဘယ်ခွေးရောဟေး ဟာရေ ငင်္ဂလာရှိတော့ညပါရှင် မင်္ဂလာပါဗျာ ချိန်ကပါ အခုမဆက်ဆက်လိုက်ပြီးဖြောပြမဲ့တခြင်းရတော့တေးဆရာညွန့်ဝေစောရေးဆက်ပြီးကုန်းထားတဲ့ ဟုတ်ကဲ့ ရင်းနစ်ပန်းလေးနှင်းစီလို့အမည်ရပါတယ် ဟာကောင်းလိုက်တာဗျာရေနစ်သွားတဲ့ကျင်ဝတ်ဆိုတဲ့ အဲ့ဒီမှာပက်လက်ကလေးဘောလုံးကြီးဗျာဟဲ့ကောင် ရင်းနေပန်းလေးနင်းစီမှန်တယ် ဟုတ်ကဲ့ဗျာ နားဆင်ကြည့်အောင် နားကြပါဗျာ ကိုလာခဲ့မယ်ခင်လားရတနာရဲ့ကိုနည်းနည်းမအားသေးကွာလုတ်ကအဲ့လိုလုတ်များနေရတနာစောက်စီကျွန်တော်ရှင်ဟိုမှာလေမြတ်တွန်းလာမှာရတနာစောက်လိုက်နော်ကိုနည်းနည်းလုတ်များဧည့်သည်တွေနဲ့ချိန်ထားနော်ဟုတ်ပြီဟယ်လို
မစင်ကုမအားတယ်မစင်ဟိုလေးမှာလုပ်နေရမ်းများနေတယ်မှာပွဲသားမှာနိုင်ငံသားတဲ့တဲ့နေဟိုကုလနာကိစ္စတွေလာလာခဲ့မယ်နော်ဟိုမှာစောင့်နေနိုင်လေဟိုဘိုးချုပ်ပန်းညမှာစောင့်နေဟိုလာခဲ့မယ်နော်ပွဲစားကြီးမြောက်ရှုံပွဲစားကြီးကုမ္ပဏီအစထောင်နဲ့နေရစပြီးတော့အိမ်ရှိမှာလာလိုက်တာတယုံနဲ့နွားတွေပေါ့လူတွေဒီလောက်စီးပွားဖြစ်မြောက်ရှုံးကအရင်ပွဲစားမလုပ်ခင်တော့မြောက်ရှုံးကဂလိကချီဆိုတော့ကိုမြောက်ပြောတယ်ထင်တယ်ဦးပဲပေါ့လို့ပဲစားအဲ့ဒါနဲ့အဖေကမြောက်ရှုံးကိုမျက်စိနောက်ဆိုပြီးတော့မိန်းမပေးစားလိုက်တာမုတ်ဆိုးမနဲ့မုတ်ဆိုးမဆိုတော့တော်တော်ချောင်းနေတယ်စီးပွားရေးတွေကောင်းနေလေအဲ့ဒါစီးပွားရေးတွေကောင်းတော့မြောက်ရှုံးမုတ်ဆိုးမနဲ့ယူတဲ့နေရာစားပြီးသူ့စီးပွားရေးတွေထိုင်စားတာကြာတော့မိန်းမကပြဿနာရှာလာကိုမြောက်ရှုံးနဲ့ရှင်အလုပ်မလုပ်တော့ဘူးလားတဲ့မိန်းမရဲ့လို့ငါဘာမှမလုပ်တတ်တာမင်းသိသားနဲ့လို့ငါဘာလုပ်ရမှာလဲဆိုတော့မိန်းမကတော့ပြောပါတယ်ကိုမြောက်ရှုံးပဲတဲ့အရင်ယောက်ျားကြီးလုပ်တဲ့အတိုင်းပဲရှင်ပြန်လုပ်နေတဲ့စီးပွားရေးသမားအရင်ယောက်ျားဟိုပုံမြောင်းဝယ်တွေပါလုပ်တာအဲ့ဒါနဲ့မိန်းမစီကအရင်လေးထုတ်ပြီးတော့မြောက်ရှုံးအေယာဝီတိုင်းဘက်ကိုဆင်းသွားလက်ပွတ်တာစားတွေတဲတမန်တစ်စီးငားပြီးတော့မြောက်ရှုံးဘကိုးဘက်ကိုစားတွေတင်ရောက်တာတန်ဆိုးကျွန်တော်ဘကိုးမာကလည်းစားထွက်တဲ့နေရာဆိုတော့မြောက်ရှုံးအရင်ပြုတ်ပြီးပြန်လာခဲ့တယ်အဲ့ဒါနဲ့ဇလုံဘက်ကိုအေယာဝီတိုင်းနဲ့ပြန်ဆင်းလာဇလုံနဲ့ရတော့မြောက်ရှုံးကန်ဆိုတဲ့မကြုံစားတင်မိုင်းမှောက်တော့စားတင်မိုင်းလည်းမှောက်တော့အမှအကုန်လုံးစားတောက်မျိုးမှာတော့မှောက်တော့စားတွေနေတဲ့တွေနဲ့အကုန်ရောနေဒီလေးပါအောင်ဆိုမြောက်ရှုံးအိုက်စားတွေကိုကျုံယုံထည့်ပြီးတော့ဘေးနာရွာလိုက်ရောက်တာဘေးနာလူတွေလိုက်ရောက်တော့ဘယ်သူမှဝယ်မဲ့လို့မရှိဘူးဘယ်ရှိမလဲစားတွေနဲ့တဲတွေနဲ့ရောနေဟောအဲ့ဒါနဲ့ဖြစ်သေးပါဦးလေဆိုပြီးတော့အမှနဲ့ရွာနေပြီးတော့စကားတကုန်းငါပြီးတော့အမှရောနေတဲ့စားတွေကြားထဲမှာရောနေတဲ့တဲတွေကိုစကားနဲ့စစ်ချလိုက်တာဟာစားတဲအောင်ရှုံးပါလေဟုတ်လားအဲ့ဒါနဲ့ရှိတဲ့ညအရင်လေးကိုပြန်စုပြီးတော့ကုမ္ပဏီလေးငှားပြီးတော့အထွေထွေကျိုးဆောင်ပွဲစားကြီးရောက်ရှုံးဆိုပြီးတော့ကုမ္ပဏီဖွင့်လာတာဒီနေ့ကတော့နိုင်ငံခြားဧည့်သည်တွေလည်းမနေ့ကဖုန်းနဲ့ဆက်တယ်လာမယ်လို့ထင်တာပဲဖုန်းတော့လှမ်းဆက်ကြည့်ဦးဟယ်လိုဟုတ်ကဲ့ပြည့်ရကျွန်တော်ရန်ကုန်ကလာလာလို့ကျွန်တော်လှုပ်လာရှောက်ဘာကိစ္စလဲဟုတ်တာနောက်တော့ပြန်တော့လာမလို့နဲ့ညနာကိုဖျက်ရလိုက်တယ်ဘာပဲဘာကောကျွန်တော်ပွဲသားကြီးမြောက်ရှုံးနေတွေ့ကြည့်လို့လာတယ်အဲ့ဒါစောစီပြောပါပွဲသားကြီးမြောက်ရှုံးဆိုတာအခုလေးနေအပြစ်သွားလာတာငါပဲဟောတောက်ခေါ်ပေးသားမှာရေးကြည့်လို့ဟဲ့မြောက်တေအောင်မယ်ပွဲသားကြီးမြောက်ရှုံးဆိုတာငါပဲဟေးပါဘယ်တော့မှလည်းရေးကြည့်တယ်တောက်ခေါ်ဟဲ့အကိုမြောက်ရှုံးရေခင်ဗျားဟုတ်နဲ့တရားပွဲသားကြီးမြောက်ရှုံးဆိုတာငါပဲခင်ဗျားကငါပဲလို့နဲ့တယောက်မှသူ့ပဲဆိုယူသွားပြီကလာကြီးကသူ့ကျဲတယ်မလဲဘာပြောနေတာလဲငါသိတယ်ကလာတော့ပြောပွဲသားကြီးမြောက်ရှုံးနဲ့တွေ့ကြည့်လို့ငါပဲဟောခင်ဗျားလားခင်ဗျားဒီမျက်နှာနဲ့ဒီအရက်နဲ့ဒီသပင်နဲ့တစ်ဖက်ရေးနဲ့မွေးလာလား73ပေဖတ်ဆက်မဲပွဲသားကြီးမြောက်ရှုံးမစစ်ပါဘူးအစ်လားအစ်ပဲဟာဒါဆိုဆရာရဲ့မနေ့ကဆရာတည်င်းစာထဲမှာဆရာနာရေးကြော်ညာတွေ့လို့လာတာအသက်36နှစ်တယ်ဟဲ့ကောင်နေပါလားဗျာဟိုနာရေးကြော်ညာဘေးနားမှာဝင်တဲ့အလိုရှိပြီဆိုပြီးတော့ကြော်ညာတွေ့လို့ကျွန်တော်လာတာတပည့်လိုချင်လို့ကျွန်တော်တပည့်ဖြစ်ချင်လို့ကိုမနေ့ကတည်င်းစာထဲမှာထည့်တာဟုတ်ကဲ့ဝန်ထမ်းတယောက်လိုရှိဟုတ်ကဲ့မင်းကဝန်ထမ်းလားကျွန်တော်ကဝန်ထမ်းမဟုတ်ပါဘူးကျွန်တော်အပြင်ကနေပွဲသားရဲ့ဟိုပညာတွေကိုလိုချင်လို့ဆရာကြီးကိုကျွန်တော်တပည့်လာခံတာပါတပည့်ခံမလားဟုတ်ကဲ့လာလိုက်ခဲ့တာကန်နေဟေးဘာလို့ဟိုမှာစာရွက်စာတမ်းတွေရှိတယ်မင်းကိုပြဟောအဲ့ဒါလေးသိမယ်အဲ့ဒါမျိုးစောစီးကပြောပါလားစောချစ်ကန်ကန်နဲ့ပါပါမထိုင်ဟုတ်ကဲ့ပွဲစားပညာသင်နေလို့ဟုတ်ကဲ့ပွဲစားလို့တော့မလွယ်ဘူးကွာရေးကြည့်တယ်အဲ့တော့မင်းပွဲစားပညာသင်တော့မယ်ဆိုလို့ရှိရင်အဓိကအရေးကြီးတာကမျက်နှာဘေးဟေးလောက်ပါမျက်နှာဘေးဆိုတာဘယ်လိုပေးမသိလားဟာကျွန်တော်မျက်နှာပေးတတ်တယ်ဘယ်လိုပေးလဲမလီနော်မျက်နှာမဟုတ်ပါမျက်တိမျက်နှာထားတိတ်ရေးကြည့်မှင်မောင်းခံရဟုတ်တယ်မလားဟုတ်ကဲ့ပွဲစားတယောက်ဖြစ်တော့မယ်ဆိုလို့ရှိရင်ပွဲစားမှာစကားနည်းလို့ရှိဟာပွဲစားအစာပွဲစားစကားအဲ့ဒါဘယ်လိုလဲပွဲစားအစာဆိုတာသိလားဘာလို့မတရာရေးစားဟုတ်တယ်ပွဲစားစကားဆိုတာသိဘာလို့နောက်တော့ပြန်လို့မလုပ်နဲ့
လာလဲအောင်နားတော့ပြောင်းတော့ပြောင်းတာစတီးပဲကောင်းတယ်ဟုတ်ကဲ့နောက်ချင်ပြောင်းချင်းဇက်ထဲသွားကြော်ချင်းခွချင်းစိုက်ကားစီဘယ်ဘက်နှုံဇလုံးနဲ့ဖဲ့နေလို့ညာဘက်နာနှစ်ဖာကြီးဂီတာတီးပြီးထွက်သွားပြီဒါပွဲစားစကားကျွန်တော်ကဆရာတပည့်လေပွဲစားစကားပွဲစားစကားလားအဲ့အရမ်းလိုက်တယ်ဗျအဲ့ဒါကြောင့်ဆရာစီကျွန်တော်အားကိုးပြီးလာတာဒါပဲဟောကျွန်တော်ကကားပွဲစားလုပ်တာဝါသနာပါလားဗျကားပွဲစားအဲ့ဒါကြောင့်ကျွန်တော်ကားတွေကိုဝယ်လက်တယောက်ကကြိုက်တာစိတ်ဝင်စားလာဘယ်လိုပြောရမလဲပွဲစားတယောက်ဟုတ်ကဲ့ကိုကောက်အကျိုးဆောင်တော့ကလာဝဲဟုတ်ကဲ့ကိုပွဲစားတယောက်နေနဲ့ပြောဝင်လို့စနစ်ဝယ်လက်စိတ်ချမ်းတော့ဒီလိုပြောရဘယ်လိုပြောတိကျမှတ်တာဟုတ်ကဲ့ဆရာဟင်နင်းဘယ်သူပြောတာဆရာခေါ်တယ်မှတ်တယ်ဘာပေးရလုံးတယ်ထုံးတယ်ဟဲ့ဆရာဟင်အဲ့မနောက်လည်းမပြောနဲ့မနောက်လည်းမပြောမနောက်ပါနောက်လည်းနော်ဟေးဆရာအခုမှတက်ဆရာကျွန်တော်ကားလေးကအရမ်းမိုက်တယ်ဆရာအခုလေးနေအဲ့ကားကိုတင်းမောကချလာတာဆရာရဲ့ကားကိုတင်းမောကဘယ်လိုချမလဲပလက်လန်လေးချဟေးအခုလေးနေကွန်တနာနဲ့ချလာတာတင်းမောကကွန်တနာနဲ့ချဟုတ်ကဲ့ဆရာအရမ်းမိုက်တဲ့ကားလေးပါမော်ဒယ်ကလည်းအရမ်းကောင်းတယ်မတူးဖင်ကောက်လေးမတူးဖင်ကောက်ကလူတိုင်းသိတယ်ဗျကိုလာဆောင်ပို့သိတယ်တငယ်ချင်းချင်းပြောနေတာလေဘယ်နဲ့တူးကိုပြောတာတော့မတူးဖင်ကောက်ကားအမျိုးသားကိုပြောတာကားကိုပြောအဲ့တော့မှအဲ့လိုပြောဟုတ်ကဲ့မတူးဖင်ကောက်လို့ရေလယ်မိုက်တယ်အသက်ဆက်ပါကင်လုံးဝမထိရသေးဘူးကြာစိတ်ချမ်းသာဒါဆိုကြိုက်သွားပြီကောင်မလေးချောချောလာလာလေးရှောက်လာရင်ဘယ်လိုပြောမလဲဆရာရေလယ်မိုက်တယ်ဆရာရဲ့အသက်ဆက်ပါကင်လုံးဝမထိရသေးဘူးဖင်ကောက်ကလေးဟဲ့ကောင်မင်းငါ့ကိုဘာလေးပြောနေတာကျွန်တော်ကောင်မလေးပဲစိတ်ရောက်သွားတယ်မလေးကားကြောက်လို့ပြောပါကောင်မလေးငါ့ကိုပြက်တာငါရှာမှာပေါ့ကျွန်တော်ဒါပဲစိတ်ဝင်စားဘာပါတယ်နော်ဟုတ်ကဲ့ကားကြောက်အဲ့လိုပြောရရမင်းကဒီလိုတင်ပြလို့မရဘူးကွာလက်တွေ့ practical စဉ်းမရလက်တွေ့ practical ဟာကျွန်တော်အဲ့လိုတင်ကျင်တယ်မကြမီငါစီကိုဒါမဲ့လူတွေရှိတယ်ငါတင်နေမယ်ဟုတ်မှာနေကထိုင်နဲ့တာတာနာနာဝှက်ထားတယ်ဘယ်တော့တာတာနာနာဝှက်ထားရင်တခိုးပဲဖြစ်ရတကောင်းသားတယ်ငါအကြောင်းပြောနေမကြားညံဆောင်နေဦးမှာဟောမကြားဘူးဟောဆရာကြောက်တင်ရနော်ဘာလို့ကျွန်တော်ဘာလဲတပည့်ကိုမဟုတ်တော့လေဟောဟုတ်ပုတ်တော့လေဆရာထိုင်ပါဟုတ်ကဲ့ဆရာဟုတ်ဆရာဟုတ်ကဲ့ရတပည့်ဟုတ်ကဲ့တပည့်ပြပြီဟမ်ငါငါတပည့်ငါဝဲသားကြီးမြောက်ရှုံးစဟာကျွန်တော်ပါခင်ဗျာအရင်နာမည်ကြီးတာပဲဟုတ်ကဲ့ဟုတ်လို့ဟောမဟုတ်ညလုံးပြတယ်ညလုံးပြရတယ်ဟုတ်ကဲ့နာမည်ကြီးတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အရင်နာမည်ကြီးတာတို့ဒီမှာအလုပ်လာအပ်တဲ့လူတွေမှကျွန်တော်စိတ်ချမ်းသာပါကြိုက်တယ်သဘောကျတာပေါ့အေးအေးသာကူဒီမှာအလုပ်ရောက်စီတွေ့ကြမင်းဟဲ့ဟဲ့ကောင်ကောင်းတယ်တမေးလည်းကောင်းတယ်ဝဲသားမြောက်ရှုံးဟုတ်ကဲ့မဟုတ်မပါဘူးမဟုတ်ဟဲ့ကမဟုတ်လေးပါမင်းနားမလဲလူကြီးမင်းဘယ်နားမှာဟောမှာထားတော့ရေကက်တိုက်တယ်မှာတောက်လေတော့ရေကက်တိုက်တယ်မို့ရေကက်တက်တယ်ဟာကျန်တယ်မကျန်တယ်မဟုတ်ရတယ်ဆရာစာဟုတ်စာဆရာမဟုတ်စာဒီစိမှာအလုပ်ကြောင်းပြောကြဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဘာမှမဟုတ်ဘာရစိလဲကျွန်တော်တို့အထွေထွေအချိုးစာအထွေထွေတော့ပွဲစားကြီးညောက်ရှုံးကျွန်တော်ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့နည်းနည်းမှုတက်တယ်ဟောရပါနည်းနည်းထားတာကြားလို့ပါစပါ150တယ်ဟုတ်ပါခင်ဗျာဒါနိုင်ငံခြားမှာလာတာဟုတ်ကဲ့ဟိုဆရာကြီးဘာကျိုးဆောင်ပေးရမှာကုန်ထက်ပေးလိုက်ပါဒုက္ခပါပဲဆရာကျွန်တော်တို့ကကုန်တော့အလုပ်ဖြစ်မယ်တောင်းလိုက်ပါလို့ပေါ့နည်းနည်းလောက်ပါလာလေအလောက်ပါလာလေဟုတ်ကဲ့တပည့်လို့ဟုတ်ကဲ့ကဲဆရာကျွန်တော်ဘာအကျိုးဆောင်ပေးရမှာဟုတ်ကဲ့ဆိုပါပွဲသားများဆိုနံပါတ်တော်ကြီးတာပဲအကုန်သိပါနံပါတ်ဘူးဘုံမသိခင်ဗျားလာတာပွဲစားကြီးမြောက်ရှုံးပါမြောက်ရှုံးဘာကူညီမရကျွန်တော်မှပဲဗျဟုတ်ကဲ့ပွဲသားလောကမှာမသိတဲ့လူမရှိဘူးကျွန်တော်ပါခင်ဗျာကျွန်တော်ပစ္စည်းနှမျိုးရောင်းတယ်ပစ္စည်းနှမျိုးဟုတ်တယ်ဘာညာပထမတစ်မျိုးကကျွန်တော်ကားဟုတ်ကဲ့နောက်တစ်ခုကအိမ်ကျွန်တော်ကားအိမ်ရောသဘောကျအဲ့ဒါဘာလို့ပေးရရောင်းမေးရကျွန်တော်ရောင်းမေးတယ်ပါကျွန်တော်ကားတော်တော်ကောင်းတယ်ဘာကားဘယ်လိုမျိုးစားမာစီဒီမျိုးစားမြန်မာပြည်မှာအရန်ရှားတယ်ကားတကား96ပေါ့ပါတယ်ကားပေါ့ဗျာမလေးမာစီဒီကတကား96ပေါ့ရှိလို့လားဗျာခင်ဗျာလေဟိုကျွန်တော်အိမ်နဲ့မားသွားတာအိမ်နဲ့မားသွားတာအိမ်နဲ့မားသွားတာအလုပ်ကြီးများတယ်အလုပ်တွေများတယ်ဗျာလုပ်ငန်းကြီးကိုင်တယ်အိမ်က96ပေါ့အိမ်ကတကား96ပေါ့ရှိကားမာစီဒီမျိုးစားကားတကား6ပေါ့တကား6ပေါ့ပါမာစီဒီဟုတ်ကဲ့မြန်မာပြည်မှာရမ်းရှားတယ်ကျွန်တော်9000လောက်ရရင်ထုတ်ချင်ဆရာ9000အခုပေးလိုက်မယ်ပေးလိုက်ပါပေးရတယ်ပတ်စံ9000ကျော်နေမို့သိန်း9000ရထုတ်ချင်သိန်း9000ဟာသိတော့မှာပဲဘယ်လိုလောက်ကြီးကန်ကြီးလို့ညင်းတောင်းပါမှာမသိလို့စီးတဲ့ခဏကိုကြည့်ဟုတ်ကဲ့ဟုတ်ဆရာလောက်ကြီးကန်ကြီးလို့ဟုတ်ကဲ့ဟိုကျွန်တော်အိုက်ကားကိုဘယ်လိုလဲအိုက်ကားရဲ့ကောက်ကျွန်တော်အိုက်ကားလုံးဝ share ပဲဟုတ်ကဲ့ဒါပေမဲ့အပြစ်ကလေးကမစိုးတလောက်ပဲရှိပါတယ်အပြစ်မစိုးတကိစ္စမရှိဘူးမာစီဒီကကားအမျိုးအစားကောင်းပြီးသားကျွန်တော်ဝယ်လက်စိတ်ချမ်းသာကိုပြောလိုက်
အပြည့်ရမဆိုတော့ပြောအောင်ခင်ဗျာကျုပ် ဘလို့များ ဟိုခီယန်လေးကဒုံလေးနည်းနည်းထောက်တာစီလေးကနည်းနည်းပြောက်နေတာ ဟုတ်ကဲ့ ဟောဖတိန်လေးကတစ်ဖက်ဆောင်းတယ် ဟုတ်ကဲ့ အင်ဂျင်ကနှိုးလို့မရ ဟုတ်ကဲ့ဟုတ်ကဲ့ ဟိုဘရိတ်ကပေါက်တယ် ဟုတ်ကဲ့ ကျွန်တော်ကဒီလိုပြောလို့မရစာစုံနဲ့ပြောရတယ် ဘလို့ပြောရလဲ ခီယန်တော့စီပါပြောတယ်ကလပ်ပေါက်အင်ဂျင်ဖတိန်တစ်ဖက်ဆောင်းဘဲကွေ့ညာရောက်ဘရိတ်ကပေါက်မှတ်ရမဖြစ်စလောက်တဲ့မဖြစ်စလောက်ကမဖြစ်စလောက် အခုကကျွန်တော်စီတော့လာရောက်လို့တော့မလို့ဘူးဗျ ဟာတော့ဆိုတော့ဘာလို့ပါမလဲ ဆရာကောကျွန်တော်အိမ်ရှိတော်မလာနဲ့မြို့ထဲမှာဓာတ်စီလေးလောင်းပြီးတော့မီးရှို့လိုက်ရင်ပွားပြီးတာ ဟောအရောက်တော့တော့ ခင်ဗျာဒါပြောရလားဒီကစုပ်ပြတ်တဲ့ကောင်ကျောက်ကဘယ်နေသွားရောက်စားတန်တိတ်ပုံရတိတ် တကန်းတော့ပါဗျာခင်ဗျာလည်းချစ်လို့စားတယ်ခင်ဗျာလူဘူးစိတ်လို့ထင်တယ်ချစ်လို့ပါတကယ်ရောက်ပါအေးကားဘလို့ရောက်မှာကျွန်တော်စီးနေတာလေအပြင်မှာကျွန်တော်ကရက်ထားတယ် ဟုတ်လား မမျက်နေစားနေ ဟာဒါဟမ် ဟိုမျက်နေစားနွားရဲ့ဘေးနားမှာကျွန်တော်ရက်ထားတယ်ကျွန်တော်ရောက်ပါအေး အေး အေး ပြန်တွေ့အိမ်ကဘလို့အိမ်ကိုဆက်ဆက်ပြီး အိမ်ကကျွန်တော်အိမ်ကဗျာတကဘာလုံးမှာရှိတဲ့အင်ဂျင်နီယာအဖွဲ့အစည်းကနေစောက်ထားတယ်ကျွန်တော်အိမ်ကအင်တာနက်အိမ် အင်တာနက်အိမ်တခါမှမကြားဘူး ဟုတ်တယ်ကျွန်တော်အိမ်ကောင်းချက်လေးတွေကျွန်တော်ပြောပြပါမယ် အိမ်လေးကဘာလဲတော့ အိမ်ကဘလောက်ကောင်းလဲမကောင်းလဲပြောရင်အိမ်မှာရှိတဲ့ဟာတွေကအကုန်လုံးရမှုကွန်ထရိုးနဲ့အလုပ်လုပ်တာ ဟာရမှုတွေနဲ့ကြီးပဲ ။အများသမီးချက်ချင်လားလူကိုယ်တိုင်ချက်ချင်မလို့ရမှုနဲ့နှိမ့်လိုက်တောက်ကြက်ပြီးသား ဟောမိုက်တယ်ရ ။ဒီဆုံးမလား။အဝိစားလဲမလားမျက်နှာတက်မလား ဟုတ်ကဲ့ ။အိမ်ပေါ်တက်ကိုတက်မလား။ရမှုလေးနဲ့အလုပ်လုပ်တော့တောက်အပေါ်ရောက်ပြီးသား ဟောကိုကို ပြီးသားချိုးပြီးသားလဲပြီးသား ကိုကိုတိုင်းရေချိုးကြတော့မ ကို လို့ ကိုယ်တိုင်ရေဆိုးတယ်မဟုတ်ခင်ဗျားကိုရွှေမျိုးစုံနဲ့ချိုးပေးမှာ အေးဒါမှဘာသာပြတာလဲ ။ဟာရောအေးရန်ကောင်းတယ်ဗျာ ။ကျန်ကောင်းတယ် အလုံးဖြစ်ပြီလို့တတ်မှတ်လိုက် ။ကျွန်တော်ရဲ့အိမ်ရဲ့အားတာချက်တစ်ခုရှိတယ် ဘာလဲခင်ဗျ ။ဘယ်ဘက်ကလေတိုက်တယ်အရှိအနောက်တောင်မြောက်ကတိုက်တဲ့လေတိုက် ဟုတ်ကဲ့ ကျွန်တော်အိမ်အကုန်ဝင်နေဗျာ ဟာအရှိအနောက်အတောင်မြောက်ကတိုက်တဲ့လေမှန်သမျှ အကုန်ဝင်နေ ဆရာအိမ်ကိုဝင်နေ ဟုတ်ကဲ့ ဟာအဲ့ဒါမျိုးမှကြိုက်တာလေ ကောင်းနေတာရတယ် ဟုတ်တယ်ဗျာ ဒါပေမဲ့အပြစ်လေးကမဆိုးကြတော့ရှိပါလေ ဟိုကားလို့တော့မဟုတ်ပါ ကားလို့တော့မဟုတ်နည်းနည်းလေးပဲမကောင်း ဒီကတော့တုံးထောက်တာ ဒီကတော့မထောက်နည်းနည်းလေးပဲဆိုမဆိုးတော့ရဲ့ ဘာပြစ်ရှိ ကျွန်တော်ရဲ့အိမ်အရှိဘက်မှာနတ်တက်ရုံရှိတယ် ဟာ အိမ်ရဲ့အနောက်ဘက်မှာငံပြားကြီးကျက်ဆက်ရုံရှိတယ်အိမ်ရဲ့မြောက်ဘက်မှာဘာပါဆက်ရုံရှိတယ်အိမ်ရဲ့တောင်ဘက်မှာဘဟိုအမိုက်ပုံကြီးတစ်ပုံရှိတယ် ခမည်းအိမ်ရ ဟိုခဏခဏမကုန်သေးဘူးဟိုနောက်ဆုံးတစ်ချက်ကလေဟိုကျွန်တော်အိမ်ရှိတကားမောက်ကဝင်လို့မရ ခမည်းဝင်လို့မရတာဘာဖြစ်လို့လာရောက်နေတာလဲဘာဖြစ်လို့လာရောက်နေတာလဲ ကျွန်တော်ဝင်ခိုးလို့မရလို့ခင်ဗျားလာရောက်တာ ကျွန်တော်ကတခိုးလက်ခံမောစစ်ပြပါလေကြာ ဟုတ်ဗျာ ဆရာ အဲ့လိုနေလည်းမသိ ဆရာပြောတော့ဆရာရိုက်စားလို့သူကြီးနဲ့ရိုက်သွားတယ် ဘူးရိုက်သွားတယ် ဆရာခံရတယ် ပွဲသားအလုပ်ဆိုတာဒီလိုပဲကွာတစ်ခါတခါလဲအဲ့လိုလူမျိုးတွေကြုံမှပပလေးပေါ့ ဘုတ်လည်းစားရတယ်လက်ဖက်လည်းတောက်ရတယ် ဒါတော့ အလုံးလည်းမဖြစ်ဘူး တာနေတော့မင်းတာနေစမ်းမင်းဘာမှမသိစွတ်မပြောနဲ့ အလုံးလည်းမဖြစ် ပွဲသားအလုပ်ဆိုတာဒီလိုပဲတစ်ခါလေးလဲရော်ကျွေးလိုက်ရတာရှိတယ်နောက်တစ်ယောက်လာကြည့်ငါဘယ်လိုရိုက်မလဲမကြည့် ဟာ ငါဘယ်လိုရိုက်မလဲမကြည့် ဟာဆရာဘောကြီးကမဲနေရတယ်အသားကြီးမဲနေတယ် ဟိုအေးကြောင့်အဲ့လိုလူမျိုးကတကယ်အလုပ်လုပ်ပါမြန်မာသားတော့မြန်မာပြည်သားတော့မဟုတ်နဲ့မလေးရှားဘက်ကအထင်းနဲ့ရှားတပည့်စားတပည့်တော့အေးစင်းစားတော့ပြီးတော့မှစကားပြောရတာပေါ့ကျိုးစားနော်ဟုတ်ကဲ့သူတွေကျိုးဆောင်ပွဲစားကြီးမြောက်ရှုပ်ကျွန်တော်ပါဘာလုပ်ပြရမလဲလားပြောအေးစင်းစားနောက်မှစကားပြောလို့ရတယ်တေချာလုပ်ပြလိုက်ဟောပြလိုက်မကောင်းစားပါနဲ့ဟောဒီများစားပြီးတိုင်းစား မ မ ကော ကောင်း င်းဒါမကောင်းဟုတ်ကဲ့ဒါမကောင်းကျွန်တော်အမိုက်ပုံနဲ့သွားလုပ်လိုက်ပဲ အေးဟာတပြောလို့ ဟောပြအေးစားပြီးတော့မှအလုံးလုံးပြရတယ်နော်ဟောပုံတော့ဒီအားလုံးစင်နေတယ်ပုံပြော ဆရာဒီကအပြည့်ပြရိုက် ထွေးတယ်မကြဘူး လုပ်ငန်းရှင်နေဆိုတော့အဲ့လိုပဲဒေါသကြီးဘယ်ဆရာစား အေးစေးပေါ့နောက်မှလုပ်ငန်းကြောင်းပြောလုပ်တွေကများတယ်နဲ့တူရင်ကြည့်ရအောင်အေးစေးပေါ့ဗျာစားအေးစေးစားဘာကျိုးဆောင်ပြရဟောဖုံးဝင်လားဖုံးဒါမလားဟုတ်ပြီလုပ်ငန်းရှင်နေဆိုအဲ့လိုလုပ်နေရ ဘောစားဘောကွာညီစေနဲ့မကြည့်
အခုမှတင်ပြပါလေဟုတ်ကဲ့ဆရာအေးစေးပေါ့ကြပြောပါကျွန်တော်ဘာအကျိုးဆောင်ပေးရမလဲဒီလေးလုပ်ပေးလိုက်ပါဦးလက်ဖိတ်လက်ဖိတ်ဆရာလုပ်ပေးကြလုပ်ပေးလိုက်ရဆရာပြောပုံစားလိုက်ကောင်းစားလိုက်အဲ့ဒါကြပြောပါကျွန်တော်ဘာအကျိုးဆောင်ပေးရမလဲအိမ်နာကာလာတိုက်တာခြံလားတင်မောကြတယ်ပြောဟုတ်ပါလေလာတော့ခဏပဲဟောဖုန်းတစ်လုံးကြံတကယ်လုပ်ငန်းရှင်ကြီးပဲဟမ်အော်ဟုတ်ကဲ့ရအေးစစ်စားဟာပေါ့ဗျာဒီလိုပေါ့လုပ်ငန်းများတဲ့လူဆိုရင်လုပ်များတာပေါ့စားအေးစစ်စားပြီးတော့ငါပြောကြတယ်ဘာကူညီပေးရမလဲဗျပြောတူပြရမယ်ခင်ဗျာလက်ပြအဘိဟာဗျာဘာကြောက်ရတဲ့ဟာဗျာဟာကောင်းနေတဲ့လူကြီးဗျလောက်ပါဦးဗျာဘိုက်စာလို့လာစားတာလေကောင်းပါပြီဗျာကောင်းပါပြီဆရာဘယ်လိုတရားပြောလို့ရိုက်မယ်ဆရာရွက်ခံနေရဒါတော့ဘာမင်းလဲဒီလိုလုပ်ငန်းသဘောတရားဆိုဒီလိုပေါ့နည်းနည်းအကောက်တောက်လေးနဲ့တွေ့ရတာကောင်းတယ်လဲကုန်းတော့နော်ကုန်းတယ်လဲကုန်းလို့ရှိရင်နောက်တော့ပဲထပ်ပြင်လာလိုက်သွားပြင်လာတော့ပြင်လာတော့လုပ်ငန်းသဘောတရားမင်းနားမနေရိုက်ပါရငါရိုက်တယ်ဒီကောလည်းလို့ကြည့်ဟောလာစရာဟာမိုက်တယ်ပေါ့အဲ့ဒါမှလုပ်ပြမှာဒီလိုမှလုပ်ပြမှာဟုတ်ကဲ့ကျွန်တော်ပြောပဲဟုတ်ကဲ့ပြောပါခင်ဗျာပြောပါပြောချင်လဲဆိုတော့ဟုတ်ကဲ့ထိုင်ပါကျွန်တော်ဒီမှာထိုင်ပြောထိုင်ပါဟုတ်ကဲ့ဟုတ်ကဲ့ရဟဲ့ကောင်တိတ်လို့ပုံမြင်တော့ပြီလားကျွန်တော်ရောင်းနေတော့ရောင်းကျွန်တော်ရောင်းနေဟာတကယ်ဗျာဒီလိုလူမျိုးကြောက်ကမျောနေတာကြောက်ကလည်းဝယ်မယ်ဗျာကြောက်တယ်ဟုတ်ကဲ့ကျွန်တော်ဒီမှာထိုင်ပြောထိုင်ပါကျွန်တော်ရောင်းနေနေတာကျွန်တော်ရောင်းနေနေတာအဲ့ဒါထိုင်ပါကျွန်တော်ရောင်းနေဟုတ်ပြီအခုဘာရောင်းနေလို့လဲကျွန်တော်ရောင်းနေဟုတ်ပြီကျွန်တော်ရောင်းနေကျွန်တော်ရောင်းနေတာမဟုတ်ဘူးလေမဟုတ်ဘာရောင်းနေစားပါဦးလားတခုစားပြီးတော့မှစကားပြောနော်ကျွန်တော်ရောင်းနေတာကျွန်တော်ရောင်းနေတာမဟုတ်ဘာရောင်းပါလဲဆိုတော့ပြောကျွန်တော်ရောင်းနေတာဟမ်ကျွန်တော်ရောင်းနေတာရောင်းရင်ကြောက်ကဝယ်လိုက်ပြီဗျာကြောက်ကဝယ်လိုက်ပြီဗျာဟုတ်ဘူးလေဝယ်လိုက်ပြီဟုတ်ကျွန်တော်အဲ့ဒါမရောင်းဟုတ်ကျွန်တော်အဲ့ဒါမရောင်းဘူးလေရောင်းတယ်ခင်ဗျာအိုက်တင်နေကြောက်အကုန်ဝယ်လိုက်ပြီဗျာသိတယ်ညလို့ဆရာဝယ်လိုက်ပြီလားဝယ်ကျွန်တော်လည်းပြီးအေးမင်းလည်းယူလိုက်တော့မင်းလည်းယူလိုက်တော့ဝယ်လိုက်သွားတော့ဟုတ်ဝယ်လိုက်ကျွန်တော်ဝယ်လိုက်ကျွန်တော်ရောင်းသွားတော့ဗျာအကုန်သွားတော့ဝယ်လိုက်ဒီဝယ်လာလည်းမလောက်တော့ဗျာဝယ်ကဲသွားအမလေးကုန်ပါပြီဗျာမောင်လေးတို့ရေခင်ဗျာအော်အမမောင်လေးတို့ဆိုရင်တော့ကျွန်တော်တို့ကိုခေါ်ပါကျွန်တော်မြောက်ရှုံးရဲ့စံလင်းရဲ့ကြာစီရဲ့အောင်တော်ရဲ့ဒါမျိုးဆက်တင်မောင်လေးတွေဟုတ်တယ်ဒီအဖွဲ့ထဲမှာမျိုးဆက်တုံးဆိုလို့သူတယောက်ပဲရှိပါလေဟုတ်ကဲ့ဘာမျိုးဆက်တုံးလဲခင်ဗျမဆက်နဲ့ကြီးတယ်ကြာခင်ဗျဟုတ်ကြည့်ရမှာတော့ဘာလဲတခြားမတွေးနဲ့ကျွန်တော်က16ဘာလဲအာဟင်16အာဆိုတော့61ခင်ဗျတေတော့မယ်မတေဘူးမောင်လေးလို့မခေါ်လဲကိုလို့ခေါ်လိုက်မိုင်အမကျွန်တော်တို့ဖိုက်စတာဒါကျွန်တော်တို့စတားလေးတွေစတာကျွန်တော်တို့စတားလေးတွေဖိုက်စတာဒါပေမဲ့ကျွန်တော်တို့ထဲမှာဘလက်စတားတစ်ခုရှိတယ်ဘယ်သူများပါလဲဟိုမှာလေးကိုကျင်ဝတ်လေမဲသေးတဲ့ကျေကြီးဘာတော့မှရောမင်းတို့ကလည်းအသာနေသမ်းမှာကွာအမဘာပြောချင်နေလဲမသိနားတော့သမ်းမှာအမဘာပြောချင်လို့လဲမိုင်ဟုတ်ကဲ့ပါအခုလိုမျိုးလူရှင်တော်ရွှေဖလားစုရရွှေဖလား 5 star မျိုးစစ်တဲ့လူငယ်များလည်းအခုလိုမျိုးကပြဖြောပြပွဲရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့မဆင်ုံလည်းကျွန်တော်တို့အဖွဲ့ကကျေးဇူးတင်ပါတယ်လို့မိုင်ဟုတ်ကဲ့ပါဟုတ်ကဲ့ဒီအစီအစဉ်လေးကိုခက်ခက်ညံ့ညံ့ထဲဝါဝါလေးဖြစ်အောင်စီစဉ်ပေးတဲ့ထင်းမြန်မာကုမ္ပဏီကိုလည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ပါဟုတ်ကဲ့ပါဒီအစီအစဉ်လေးဖြစ်မြောက်အောင်တာဝန်ယူတဲ့ဒါရိုက်တာဦးလဆန်းဦးဟုတ်ကဲ့မဆေကိုအကတင်ပေးတဲ့ဆ iam မတော်ဦးကြီးမှန်ပါအလှဖန်လေးရှင်တောင်ကြီးအောင်ဟုတ်ကဲ့ပါပြီးတော့တေးရဆရာမလိုက်တန်းတော်ဟုတ်ကဲ့ကိုရှန်တော်မှန်ပါကိုညော့ဝေစောတို့အထူးပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ရပါကျေးဇူးတင်လိုက်တဲ့ပုံကိုယ်တွေဟုတ်ကဲ့ပါကဲမောင်လေးတို့ရေပြိသက်ကြီးကိုတေးရဆရာမလိုက်တန်းတော်ရစ်ဆက်ပြီးကုန်ထားတယ်ကတော့လေးနဲ့စစ်စစ်ပြန်လာပါဆိုတဲ့တေးတစ်ချင်းလေးနဲ့နှုတ်ဆက်ပြရစေရှင်ကြားရပါဗျာ
သွေညီစီးခဲ့ပြီရှင်မြစ်တာဝေယမောင်လာစေချစ်တရားဝေစာလို့လာမေအေးပေးရှိမင်္ဂလာဝိထားစေဘဝရောရဲ့လေပြမကွက်ထားပါစေကာလုံးနဲ့ဆက်ဆက်